ဒီနေ့သာသနာတော်နှစ်2566ခုကောသာနဂတိ1384ခုနှစ်ဘာဆိုလာပြေကျော်9ရက်ပေါ့ဘုရားရေတုံမိုက်တည်းရှိတော့10ရက်ပေါ့ခရစ်နှစ်2022ခုနှစ်ဇွန်လလဦးဇင်းတို့ရှိတော့20ဘုရားရေတုံမိုက်ရှိတော့20ပေါ့ဦးဇင်းတို့ရှိ21ရက်ဟုတ်ကြမှာတော့ဝိပဿနာလုပ်ပြီးတရားငကကြီးဘယ်နှကြိမ်မြောက်ဖြစ်သွားပြီတော့69ကြိမ်မြောက်ပါဗျာအဲ့တော့ဒီမှာတော့ပြီးမှပဲအဲ့ငကကြီးနဲ့ဟိုတရားကောင်းစဉ်ပေါ့လေဟိုအပတ်စဉ်အနေနဲ့တော့98ကြိမ်69ကြိမ်နော်69ကြိမ်မြောက်ဝိပဿနာလုပ်ပြီးတရားဆိုတော့ဝိပဿနာလုံပိတရားကိုမောကြမနာကြကြသည်မီအံဒေသနာတော်ပိုင်ရှင်ဒေသနာတော်ဥက္ကဖြစ်တော်မူသောဘုရားရှင်ကိုဥစွာပထမရှိခိုးကြရအောငရှင်ပြအတန်မကြပါဗျာဝိဟဒန္တာဂရံသစ္စာလေးယတရားမြတ်ကိုကွက်ကပိတ်ဖုံးညံမြင်တုံးအောင်ပြုတံပညာဝိဇာတိဟုသောမိုက်တရားကိုရတမညံတန်လျက်ဖြင့်ပဲ့ပြတော်မူပြီးထာတော်အထာဝီကာမန်လူနတ်မြတ်မာတတဝါတို့၏အစီအပွားကိုအလွန်လိုလားတောင်းတတော်မူထာတော်နရဒေဝဟိတာဝဟံလူနတ်မြတ်မာတတဝါတို့အားလမ်းပြနိညွန့်ဆုံးမသွန်သင်တော်မူလျက်လောကောလောကီနလီဆုံးကုန်အလုံးစုံသောဂုံတိန်တကိုစည်းသိမ်ချမ်းသာကြောင့်ငါရွယ်ဆောင်တော်မူတတ်သောကာရုဏိကံလူနတ်မြတ်မာတတ္တဝအမြတနာจิตခင်မာကရုဏာတော်ရှင်လည်းဖြစ်တော်မူတတ်သောအကံဇာတိအစပါရမီပုံညာနေမနိုင်ရှင်အရှင်တော်သီလသမာဓိပညာကုန်တကကြောင့်မြတ်တရားပြည့်သို့ရောက်တော်မူထားတော်အနန္တညာနံသဗ္ဗိညုတညာနာဇာတာဆုံးပိုင်းခြားမရှိသောညာတော်လည်းရှိတော်မူထားတော်တံဗုဒ္ဓံဒုဒုဂုံရင်စုံလင်ပေတ္တရှင်တော်မြတ်ဘုရားကိုအံတရားဟောတရားနာအမိမက်ကိုဘုရားတပည့်တော်သည်ဝန္ဒာမိတတ္ထာယုကျိုးမှန်ဆွဲချိုး၍ရှ िख ိုကတော်ပါ၏မြတ်စွာဘုရားသာဓုသာဓုသာဓုပါဗျာအ
ဒီနေ့ဦးဇင်းတို့ဆက်လက်ပြီးတော့69ချိန်မြောက်နော်ဝိပဿနာလုပ်ပေးတရားအနေနဲ့ပေါ့တော်တော်ဒီမှာဦးဇင်းတို့ဒီခါကြီးတွေဒီကမကြီးလေအမှတ်မိလေလွယ်အောင်ပေါ့လေအမှတ်မိလေလွယ်အောင်တရားမြည်လေးလေဦးဇင်းတို့ဆက်ပြီးတော့ပေးဖို့တော့စိတ်ကူးလာစိတ်ကူးလာတယ်ပေါ့ဒီခါကြီးတွေကြီးတော့ကြိုတော်မှမပို့ပြလိုက်ဥဇောဓမ္မဦးဇင်းတို့ဒီမှာဝိပဿနာလုပ်ပေးတရားအနေနဲ့ဟောတော့ဒီအပိုင်းတွေကပဲဆက်ပြီးတော့ဟောကြရမှာဟောရမှာဖြစ်တော့အခုလက်ရှိရောက်နေတဲ့အပိုင်းကတော့ဦးဇင်းတို့ဒါမက္ကညဏတဒနာဝိသုဒ္ဓိပိုင်းပေါ့အဲ့တော့မက္ကညဏတဒနာဝိသုဒ္ဓိပိုင်းကိုဦးဇင်းတို့ဟောကြားနာကြားကြရမှာအဲ့တော့ဒီမက္ကညဏတဒနာဝိသုဒ္ဓိပိုင်းကိုစပြီးတော့ရောက်ပြီးဆိုတဲ့ကဝိပဿနာလုပ်ပြီးတရားလို့ဆိုတဲ့အတိုင်းဒါဝိပဿနာဘိုင်းကိုရောက်ပြီပေါ့ဝိပဿနာဘိုင်းကိုရောက်ပြီဆိုတော့ဒုဒကကြီးတွေဒကမကြီးတွေအနေနဲ့ကနည်းနည်းလေးတော့ဟိုကြိုးတော့ကြိုးစားပြီးတော့နားရမှာပဲကြိုးတော့ကြိုးစားပြီးတော့နားရမယ်ဆိုလို့ပြောချင်တာကဘုရင်တို့ရှိကတော့ဥမာဆိုကြပါစို့အသီလဝိသုဒ္ဓိဘိုင်းစိတ်တဝိသုဒ္ဓိဘိုင်းဒီဘိုင်းတွေမှာတော့ကိုကလိုက်ပြီးတော့ကိုလလန်းမိနေတာပေါ့ဥမာသီလတရားတွေကိုစောက်တည်တယ်အဲသမထကမ္မဋ္ဌာန်းတွေကိုအားထုတ်တယ်စေတဝိသုဒ္ဓိပိုင်းအဲနောက်တကဒိဋ္ဌိဝိသုဒ္ဓိပိုင်းနည်းနည်းကူးတဲ့အခါကျတော့ဓကမ္မဋ္ဌာန်းလောက်မိမိကစာအားထုတ်ပြီးတော့ယုတ်တိဏ္ဍနေသိသိဖို့ကြိုးစားတဲ့အပိုင်းတည်းလေမိမိလလန်းမိဒီဘက်ဝိပဿနာပိုင်းကျတော့ဒီဒိဋ္ဌိဝိသုဒ္ဓိနဲ့ကင်္ခာဝုဒ္ဒနာဝိသုဒ္ဓိပြီးမှမက္ကညဏတဒနာဝိသုဒ္ဓိကူးရလာဆိုတော့အဲ့ဒီမှာကြတော့ဦးဇင်းတို့ဘာဖြစ်တုံဆိုတော့နည်းနည်းလေးတော့ဟိုဒီဒိဋ္ဌိဝိသုဒ္ဓိနဲ့ကင်္ခာဝုဒ္ဒနာဝိသုဒ္ဓိနဲ့ကိုကမပြည့်စုံထားသေးဘူးဆိုရင်အဲဝိပဿနာပိုင်းကုဖို့မှာတော့နည်းနည်းလေးခက်ခဲတာပေါ့သို့တော်လည်းဦးဇင်းတို့ဟိုဘယ်လိုပဲအဲနာယူရင်းနာယူရင်းဟိုကိုကပို့ပြီးတော့ဒီတရားတွေနဲ့အရင်နှီးမယ်အကြောင်းဝင်လာမယ်ပေါ့အဲ့တော့နာယူရင်းနာယူရင်းဆိုတာနဲ့ပတ်သက်လို့ဦးဇင်းတို့တရားနာတာနဲ့ပတ်သက်လို့တို့တကကြီးဒီမိုင်းတွေကဒီအကျိုးကျေးဇူးပေါ့နော်ဒါတော့သိပြီးသားသို့တော်ဓမ္မဦးဇင်းဘာပြောချင်တော့ဆိုတဲ့အခါကျတော့တကယ်လက်တွေ့ရှိတဲ့အခါမှာအဲ့တချို့တချို့ပေါ့ညာယောဂီတွေဒီကိုယ့်ဘာကိုတကူရေးပေါ့အားထုတ်တဲ့အပိုင်းအခက်အခဲတွေများစွာရှိအခက်အခဲတွေများစွာရှိတယ်ဆိုတာဆိုကြပါစို့အဝင်လေထွက်လေလို့ကမ္မထာနဲ့စားပြီးတော့အာနာဘာနာကိုဒါတမအာနာဘာနာနဲ့တမာတိထူထောင်နေဆိုကြစို့အဝင်လေထွက်လေကိုကိုကတကယ်တော့မသိတာမဟုတ်ဘူးအဝင်လေထွက်လေလေးကိုလည်းသိနေတယ်အဝင်လေထွက်လေပေါ်မှာတပြည်းပြည်းနဲ့ကုနာဟိုစိတ်ကတော်တော်လေးငြိမ်းသွားတဲ့အခါမှာအရှိအတူအစလဲဆုံးစသည့်အပြင်ဒါမျိုးကိုလည်းမိမိကရှုနိုင်နေတယ်တချို့ဆိုရင်အယောင်လင်းပေါ်တာတို့ခုနနမိတ်ပေါ်ထင်းနေတာတို့ဒါလိုရှိတတ်တယ်သို့တော့ယောဂီကကိုတယောက်တည်းဆိုရင်ကိုရောက်နေတဲ့အခြေအနေကိုကိုကမသိဘူးမသိတဲ့အခါကျတော့ဘာဖြစ်တုံဆိုတော့ဆရာသမားကြီးလည်းပဲမဝင်မရဲနဲ့ပေါ့နော်ဆရာသမားနဲ့တရားဆွေးနွေးတဲ့အခါမဝင်မရဲနဲ့ကိုကနေ့စဉ်ဒါကိုပဲဟိုဒီကနေကိုမရောက်ဘူးလို့ဒီလိုမျိုးစိတ်မှပေါ့မှတ်နေတာပေါ့အဲ့ခါကျတော့ကိုရှိကိုမရောက်ဘူးဒါပေမဲ့အဲ့လိုယောဂီမျိုးတွေဒီနောက်ဆုံးဆရာသမားတွေကအားပေးပြီးတော့တရားလေးကိုမှန်မှန်ရှောက်တရားလေးကိုမှန်မှန်ဆွေးနွေးဆိုတဲ့အခါအခြားအခြားယောဂီတွေနဲ့ရောပြီးတော့တရားလျှောက်ကြတယ်လျှောက်တော့ဆိုကြပါစို့ကိုရှိမှာအဲတမရပိုင်းနမိတ်ပေါ်နေတဲ့ပုဂ္ဂိုလ်ဝတိဘော၅ဌာန်ကိုအဋ္ဌဌာနပါရမီပေါ်လေအဋ္ဌဌာန်ကိုလေ့ကျင့်နေတဲ့အဋ္ဌဌာနဝတိဘောလေ့ကျင့်နေတဲ့ယောဂီတွေဇန်သမပတ်တွေရလို့ဇန်ဝင်သားနေတဲ့ယောဂီတွေဇန်ကဆင်ကျင်တဲ့ယောဂီတွေဇတ်တရားဖြစ်ပေါ့ဟိုတစ်ဖက်မှာလည်းပဲဥပမာနည်းနည်းလေးဒီသမထကပြီးလို့ပဲအာနာပါနလောက်ပြီးလို့ကတိုင်းနေနဲ့ဇန်သမပတ်ရှင်ပါကိုတခါလေကူးပြီးတော့သွားနေတဲ့ယောဂီတွေအဲ့ယောဂီတွေကဒီတရားဆွေးနွေးမှုကိုသူတို့ကကြားရနောက်ဘာဖြစ်တုံဆိုတဲ့အခါကျတော့ခုနရုပ်တည်နံနေကိုလည်းပဲရှုဘွားသုံးသပ်နေတဲ့ယောဂီတွေကရုပ်ကိုဘယ်လိုရှုရလဲအဘယ်ပိုင်းရောက်နေပြီအဲဆိုကြပါစို့စကုကြီးလေးကိုဘယ်လိုရှုတယ်
အဲဇဂုအကြည့်ဆိုရင်ဒီမျက်စိမှာရှိတဲ့ယုတ်ကလတ်လေးတက်ကကြည့်တဲ့ယုတ်ကလတ်ကိုသိမ့်စီပြီးတော့အပြင်ကရူပယုံအာယုကြည့်စသည်အားဖြင့်ဆရာသမားကလည်းပြောသူတို့ကလည်းအဲ့ဒါကိုဟိုဘေးကယောဂီတူကရှောက်ထားတာကိုကြာအဲ့မှာစိတ်ကဘာဖြစ်လာတော့ဆိုတဲ့အခါကျတော့စိတ်အားထက်သန်လာတာပေါ့နော်စိတ်အားထက်သန်လာတယ်နောက်တခါပို့ပြီးတော့အားရစရာကောင်းလာတော့အော်ငါတို့မှလည်းဒီလိုလေးတွေရှိနေတာပဲဥပမာဆိုကြပါစို့အာနာပါနနဲ့အားထုတ်တဲ့ပုဂ္ဂိုလ်ကတခါလေကိုအလင်းရောင်ပေါ်နေတယ်နမိတ်ထင်းနေတာကိုကသတိမထားမိဘူးဝင်လေထွက်လေကိုတော့ကြိုးစားပြီးရှုတယ်ဒီလိုနဲ့သွားနေတဲ့ယောဂီတယောက်ကအဲဆုံးဆုံးကပြောသလိုပေါ့ဘေးကကိုနဲ့အတူတူနေတဲ့သတင်းသုံးပေါ့တနည်းအားဖြင့်တရားအထုတ်ဖို့ဖွယ်ဖို့ကိုကဓမ္မမိတ်ဆွေကဟောဒါလေးကိုတော့ငါဒါမျိုးလေးရှိသလားဆိုအဲ့မှာပြင်ပြီးတော့တတိကမိရင်းနဲ့အဲအတော်တန်ပေါ့ဟိုမြန်မြန်တူတော်တန်ဆိုတော့ခက်မြန်မြန်လေးနဲ့အောင်မြင်သွားတဲ့ယောဂီမျိုးတွေလည်းဦးဇင်းတို့ကြုံရပါတယ်ဒါကြောင့်မလို့ဦးဇင်းတို့ယောဂီတွေကိုပြောတဲ့အခါမှာတရားဆွေးနွေးတာကိုတော့မကြောက်ပါနဲ့အဲကိုရောက်နေတဲ့အခြေအနေเนาะကိုကဟိုရောက်နေတဲ့အခြေအနေကိုရှောက်တောင်ရှောက်ပြီးတော့အများနဲ့ရောပြီးတော့လိုက်လာပါအများနဲ့ရောရောလိုက်လာပြီးတော့အများကြီးပြောတာကိုလည်းကိုကနားထောင်မေးကိုကအခြေအနေကိုလည်းကိုကပြန်ဆင်ခြင်သုံးသပ်မယ်ဆိုရင်တရားကအရှိကိုဟိုမြန်မြန်ရောက်နိုင်တယ်ဆိုတာပေါ့ပြောချင်တာကဘာလဲဟိုတရားမွေးကြီးတစ်ခုတော့တက်ရိုက်နားလိုက်တာမဟုတ်ဘူးဒါပေမဲ့ကတရားဆွေးနွေးခြင်းအပြင်အခြားအခြားယောဂီတွေရဲ့အတွေ့အကြုံတွေအဲဖြတ်သန်းမှုတွေအခက်အခဲတွေရှိတာပေါ့တရားဆွေးဟိုအားထုတ်ပြီးဆိုတော့အဲ့ဒီအခက်အခဲတွေကိုကိုကကြားနာပြီးဩငါလည်းဒီလိုလေးကြဒီလိုလေးကြော်လိုက်ရမှာပဲဆိုတာသိနေတုတ်တက်တာအဲ့လိုပဲကူလေဒီမှာပြောချင်တာကဒီကလေးမှာကိုကငါဒီအစင်းကြီးတော့မရောက်ပါဘူးလေမရောက်သေးပါဘူးလေဆိုတဲ့အခါကျတော့တရားကအလိုလိုတို့တကယ်ကြီးတွေတကမိုင်းကြီးနဲ့ကြတော့ဟိုစိတ်ထဲမှာပေါ့နော်ဟိုနည်းနည်းတော့ဟိုလလန်းမမီသလိုဖြစ်တာပေါ့အဲသို့တော်လည်းပြောချင်တာကနားထောင်နာယူပါအဲကြီးသူတော့များတယ်လို့တော်တော်ပြောချင်တာကောင်းပြီအဲ့တော့ဦးဇင်းတို့အခုဒီဟိုဒိဋ္ဌိဝိသုဒ္ဓိကိုသွားတော့မယ်ဆိုတော့ဦးဇင်းကတော့ဒီမှာဟိုတို့တကကြီးဒီကမကြီးလေးအတူယူလို့ရအောင်နောက်တစ်ခါတကယ်လက်တွေ့ကျင့်တဲ့အပိုင်းမှာသူရှေ့ကသူတို့ကောင်းကြီးတွေဘယ်လိုကျင့်သွားတယ်ဆိုတဲ့ကျင့်ခွက်ကိုရှုခွက်တွေပေါ့နော်တကယ်ရှုသွားပုံတွေပေါ့ဒါလေးတွေကိုလည်းတို့တကကြီးဒီကမကြီးတွေကိုဟိုတကားတဲ့ကိုအားကြအတူယူနိုင်အောင်ပေါ့နော်အကိုအနေနဲ့စန္ဒမူနာထားပြီးတော့ဒီသူတို့ကောင်းကြီးတွေကိုစန္ဒမူနာထားပြီးအားကြအတူယူစီရအောင်ဟိုတို့တကကြီးတွေနဲ့ယဉ်နှီးပြီးသားပါပဲဒီတိဋ္ဌာဆိုတဲ့ဒီမထေရအကြောင်းပေါ့နော်တိဋ္ဌာဆိုတဲ့မထေရကြီးရဲ့အကြောင်းကိုဒီမှာတော့ထည့်ပြီးတော့ဟောသွားရအောင်အဲ့တော့မဟုတ်ခင်တော့ဦးဇင်းတို့ဒီဝိပဿနာအကြောင်းကိုလည်းနည်းနည်းလေးစပြီးတော့ကြောင်းခဲရအောင်ပြီးတော့မှဒီဝိတ္ထုလေးနဲ့ကပ်ပြီးတော့ရှင်းပြီးတော့သွားလိုက်လို့ရှိရင်တော့တို့တကကြီးရဲ့ဒီကမကြီးပို့ပြီးတော့အဲနားလည်သဘောပေါက်လိမ့်မယ်လို့ဒီလိုထင်ဒီလိုယူဆလို့အဲ့တော့ဦးဇင်းတို့ဒီဝိပဿနာအကြောင်းကပြီးခဲ့တဲ့ဘက်ကတော့လေဦးဇင်းတို့ဆက်လို့ဆက်ခဲ့ပြီးသားပေါ့အဲ့တော့ဒီမေဃမေဃညနာဒသနာဝိသုဒ္ဓိပိုင်းရောက်လာပြီဆိုရင်ဒါဒိဋ္ဌိဝိသုဒ္ဓိပိုင်းနဲ့ဒိဋ္ဌိဝိသုဒ္ဓိပိုင်းကိုဒါကြကြနာနာရှုပွားသုံးသပ်ခဲ့ပြီးသားဖြစ်နေရမယ်။ဒီနေ့အပြင်ဒိဋ္ဌိဝိသုဒ္ဓိနဲ့ပြည့်စုံနေရမယ်။အဲ့တော့ဒိဋ္ဌိဝိသုဒ္ဓိနဲ့ပြည့်စုံနေရမယ်ဆိုတဲ့အတွက်ဟောဘာပန်းသွားတော့တော့နာမရူပံပြိစေတာညံနဲ့ကဒါပါသွားပြီပေါ့။အဲ့တော့ဦးဇင်းတို့ဝိပဿနာဉာဏ်10ပါးဆိုရင်ဒါကြီးဒီမိုက်ကြီးသတိလေးထားကြည့်ပေါ့။နာမရူပပြိစေတာဉာဏ်နဲ့ပြစ္ဆပရိကဉာဏ်မပါဘူးနော်။သမတ္တနာဉာဏ်ကစတယ်။ဒါလေးလည်းပဲသတိချက်သွားရတယ်။အဲ့တော့နာမရူပပြိစေတာဉာဏ်ကဟိုဉာဏ်စဉ်အရတော်သူကဒီပါပေမဲ့ဝိပဿနာဉာဏ်ထဲမှာမဟုတ်ဘူး။ဝိပဿနာဉာဏ်ထဲမှာမပါဘူး။ဒါလေးလည်းကိုကသိခဲ့ဖို့လို့လိုတယ်။အဲ့တော့နာမရူပပြိစေတာဉာဏ်ရနေခြင်းဒီတနည်းအားဖြင့်နာမရူပပြိစေတာဉာဏ်ရအောင်ကြိုးစားနေတဲ့ဝိပဿနာမရသေးဘူး။ဝိပဿနာကိုမကူးပါသေးဘူးတို့လည်းနားလည်ရတယ်ဒါဦးဇင်းတို့ရှင်းကလည်းအချိန်ကြီးတော့ပြောခဲ့ပြီဘာလို့တိုက်ပြောနေရတာတုံးဆိုတဲ့အခါကျတော့ဟိုယနေ့ခေတ်တို့တကကြီးတွေတကမကြီးတွေလည်းဒါဟိုကြားနေကြရတယ်မြင်နေကြရတာရှိတာပဲကိုယ်ပိုင်ဝန်းကျင်နေမှာဒီကျောကနာမရူပပြိစေတာဉာဏ်နဲ့ဝိပဿနာဉာဏ်ကိုလည်းမကွဲဘူးတနည်းအားဖြင့်ပြောမယ်ဆိုရင်နာမရူပပြိစေတာဉာဏ်မရသေးပဲနဲ့အဲဝိပဿနာကိုရှုကျင်နေအဲဒါလိုဖြစ်နေတာပေါ့ဒါကြောင့်မလို့ဦးဇင်းတို့ဝိပဿနာမရှုခင်မဲတဲမှာကိုကနာမရူပပြိစေတာဉာဏ်ဒီရနိုင်ပြီဖြစ်ရမယ်အဲဒီသဘောကိုလည်းကိုကနားလည်တာပဲကဲနောက်တစ်ချက်အဲနာမရူပပြိစေတာဉာဏ်ရပြီတနည်းအားဖြင့်ဒိဋ္ဌိဝိသုဒ္ဓိနဲ့ပြည့်စုံပြီဆိုတဲ့သူတော်ကောင်းကတခါကြီးဒီခုနပြောတဲ့အဲ့ဒီ
ဟိုဦးဇင်းတို့စီဒီပုံလေးမှာပြန်ကြည့်လိုက်လို့ရှိရင်ဘယ်ကိုရောက်သွားတော့ဆိုတော့ကင်္ဃဥဒ္ဒနာဝိသုဒ္ဓိပိုင်းမှာအဲ့တော့ကင်္ဃဥဒ္ဒနာဝိသုဒ္ဓိပိုင်းမှာလည်းပဲဦးဇင်းတို့ဒီဘက်ကဉာဏ်စင်နဲ့ကြည့်ရင်ပစ္စယပရိက္ခဉာဏ်ရပြီးဖြစ်နေရအောင်မယ်။ဟောကြည့်အဲ့တော့ဒဂိုက်တိဒဂမိုက်တိအဲ့ဒီကင်္ဃဥဒ္ဒနာဝိသုဒ္ဓိပိုင်းဒီဦးဇင်းတို့ဒီတစ္ဆာ၄ပါးကလှည့်ပြောလို့ရှိရင်ဒီဒိဋ္ဌိဝိသုဒ္ဓိပိုင်းမှာသိရမယ်ယုတ်တရားနန္တရားဒီဟူသောနာမရူပပရိစ္ဆေဒဉာဏ်ပိုင်းကဒုက္ခသစ္စာကိုသိတာပဲ။နောက်ကင်္ဃဥဒ္ဒနာဝိသုဒ္ဓိပိုင်းမှာဂျုံဝင်တာကတော့ဦးဇင်းတို့ဒါသမုဒိယသစ္စာပေါ့နော်။ယုတ်တိနန္တိကိုဖြစ်ပေါ်စေတတ်တဲ့သမုဒိယသစ္စာပေါ့။အဲ့တော့ဒီဒုက္ခသစ္စာနဲ့သမုဒိယသစ္စာဒီဟူသောဒီသင်္ခါရတရားတွေကဝိပဿနာရဲ့အရှုခံဒါလို့နားလည်ရမှာ။အဲ့တော့ဝိပဿနာရဲ့အရှုခံအဲ့တော့ဝိပဿနာရဲ့အရှုခံကိုကိုကသိပြီးမှဝိပဿနာလည်းရှုရမယ်လို့ဒီလိုမျိုးနားလည်ရမယ်။အဲ့တော့ဥစဉ်ပြီးခဲ့တဲ့အင်္ဂါနေ့ပေါ့အင်္ဂါနေ့ကအဲ့ဒီမှာဟိုနိုင်ငံသူယောဂီတယောက်အဲသူကလည်းပဲတရားအပတ်စဉ်ဆွေးနွေးတဲ့ခါကျပေါ့သူကရေးလိုက်တော့ဒီလက္ခဏာပြည့်စုံပဒံပဋ္ဌာန်ရောက်နေဒါပေမဲ့သူ့ရဲ့ဟိုဓမ္မမိတ်ဆွေတယောက်ဒီဝိပဿနာကိုသူကအကူကျင်လို့လို့တလို့ဟိုပြောတာပေါ့နော်အဲ့တော့အခုလက်ရှိရှုနေတာဘာလဲရှုနေလဲဆိုတော့အာနာပါနကမ္မဋ္ဌာန်းကိုရှုနေတယ်အာနာပါနကမ္မဋ္ဌာန်းကိုရတော့သူကရုပ်ဉာဏ်တွေကိုသိသိပြီးနေပြီဒါပေမဲ့အာနာပါနကိုစပြီးတော့ရှုတယ်အာနာပါနကိုစပြီးရှုတော့အာနာပါနကိုအာနာပါနမာတင်ပေါ့သူကဝိပဿနာကိုကူကျင်တယ်ကောဟုတ်ပြီအာနာပါနမှာဝိပဿနာကုခြင်းအဲအာနာပါနကမ္မထာမှာရှိတယ်ဒီခုနဝင်လေထွက်လေလေးပေါ့အဲဝင်လေထွက်လေကိုဓာတ်ခွဲနိုင်မလားဆိုတော့ तू ကခွဲတော့ခွဲနိုင်တယ်ဒါပေမဲ့ तू ကမခွဲဘူးဆိုလို့ကယုတ်ကမ္မထာနံကမ္မထာကိုပြီးထားတယ်ဒါပေမဲ့အဲယုတ်ကမ္မထာနံကမ္မထာကိုမခွဲဘဲနဲ့ဒီဝင်လေထွက်လေကခုနမတိမြဲမှုကို तू ကအနိစ္စဒုက္ခအနတ္တရှုလို့ရမလားဒါလို့မေးတာပေါ့အဲ့တော့အဲ့ဒါကိုဦးဇင်းတို့ကဒါကြောင့်မလို့ဒကာကြီးဒကာမကြီးဒီနေရာမှာအဟိုတိုက်ဆိုင်တာလေးတခုပေါ့ဦးဇင်းတို့မှာပြောချင်တာကပညာနဲ့ပရမတ်ကိုတော့ကိုယ်အကွဲဖို့လိုတာအပညာဒီဝိပဿနာကအရှုခံအာယုံမဟုတ်ဘူးအဒီလိုနားလည်ထားရမှာပေါ့အဲ့တော့ဆိုကြပါစို့ခုနဝင်လေထွက်လေကိုအဲ့လိုမျိုးဝင်လေထွက်လေကခုနမတိမြဲမှုပေါ့ဟိုပြက်နေတဲ့သဘောပေါ့အဲ့ဒါကိုလက္ခဏာကြီးသုံးနဲ့တင်းရှုလို့ရလားမရဘူးလို့ပြောတော့နောက်တစ်ခုဒါဆိုလို့ရှိရင်လူတွေခုနတတ္တဝါတွေပေါ့တတ္တဝါတွေခုနတေချေပျက်စီးသွားတယ်အဲ့တတ္တဝါတွေရဲ့တေချေပျက်စီးမှုကိုကြည့်ပြီးတော့ပေါ့ဝိပဿနာရှုလို့မရဘူးလားဆိုလို့ရင်ကသူကပရမတ္ထကိုသူကပရမတ္ထဓာတ်သားကိုပရမတ္ထဓာတ်သားတွေကိုလက္ခဏာကြီးသုံးတန်တင်းပြီးတော့ရှုရမယ်ဆိုတော့လက်မခံခြင်းတဲ့သဘောပဲအတိဘယ်ကဟိုအဲ့တော့ဟိုဒီပညာတွေကိုပဲလိုက်ပြီးတော့ဟိုဖြစ်မှုပြက်မှုတွေကိုကြည့်နေတယ်အဲပြိုကွဲသွားတယ်ပျက်စီးသွားတယ်ပေါ့နော်သဘောတွေကိုကြည့်ပြီးတော့လက္ခဏာကြီးသုံးတင်းလို့မရဘူးလားလို့လို့မေးတာအဲ့တော့သူကဟိုတက်တဲ့ဒါကတော့ဟိုပြောရတာပေါ့နော်အဲ့တော့မရပါဘူးရှုလို့မရဘူးဘာဖြစ်လို့လဲဆိုတော့ပညာဖြစ်နေလို့ပညာဒီဝိပဿနာရဲ့အရှုခံအာယုံမဟုတ်ဘူးအဲဒါလို့ပြောရတာပေါ့အဲ့တော့ဒကာကြီးတွေဒကာမကြီးဒီမှာလည်းကြည်ကြည်ပေါ့ဒီနာမရူပပရိသေတဉာဏ်ပိုင်းမှာယုတ်တိဏ္ဍီကိုသိထားတယ်ဆိုတော့အဲ့မှာဝိပဿနာရဲ့အရှုခံကိုသူကဒါတစ်ဖက်ကန်းခတ်သူသိနေပြီဒုက္ခသစ္စာပိုင်းနောက်ဘက်ကကုဏဒိဋ္ဌိဝိသုဒ္ဓိကိုရောက်သွားပြန်ကင်္ဃဝိတ္တနာဝိသုဒ္ဓိကိုရောက်နေတဲ့အခါမှာလည်းပဲတို့တူပဲသူဒီဒီယုတ်တိဏ္ဍီကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားကိုကောင်းကောင်းသိသိတတ်နေပြီအသမှုရိယတိသာကိုဒါသူတစ်ဖက်ကန်းကသိပြီပေါ့အဲ့တော့သမှုရိယတိသာဆိုတာဒကာကြီးဒါပရိသသမ္ပုပ္ပရှုခွဲဆိုတာအကျုံးဝင်ပြီးတဏှာကနေမူတဲပြီးတော့နော်အပရိသသမ္ပုပ္ပအင်္ဂါရက်တွေအကုန်လုံးဒီဒါသမှုရိယတိသာထဲမှာအကျုံးဝင်နေအဲဓမ္မစကဗုဒ္ဓနာသုတ်တံဓမ္မစကြသုတ်တံအရာဆိုရင်တော့ဒါတဏှာကိုဥတည်ပြီးတော့သမှုရိယတိသာအနေနဲ့ဟောတယ်အဲတိဋ္ဌာယနာသုတ်တန်တို့မှာကြတော့အန္တာဒီပရိသသမုပ္ပါအင်္ဂါရက်တွေကိုဒါသမှုရိယတိသာအနေနဲ့ဒီလိုလဲဟောထားတာရှိတော့ဒါဒီသမှုရိယတိသာပေါ့အဲဒုက္ခတိသာနဲ့သမှုရိယတိသာနှစ်ပါးကိုဒါဝိပဿနာမရောက်ခင်မှာဒါသိထားရတယ်အဲ့တော့ကောင်းပြီခုဝိပဿနာဘိုင်းကိုရောက်ပြီပေါ့မကမကဉာဏတတနာဝိသုဒ္ဓိဘိုင်းကိုရောက်တော့တကယ်ကြီးညဉ့်ဉဏ်ဘက်ကကြည့်ရင်သမတနာဉဏ်ကစတယ်အဲ့ဓမ္မတဏဉာဏ်ဆိုတာသုံးသက်တာပဲအဲ့တော့သုံးသက်တယ်ဆိုတော့ဘာကိုသုံးသက်လဲဆိုတော့ဒီပရမတ္ထဒန်သားတွေကိုအဲလက္ခဏာကြီးသုံးတန်တင်ပြီးတော့သုံးသက်ရှုပွားနေတဲ့အပိုင်းအဲဒါကိုမကမကဉာဏတတနာဝိသုဒ္ဓိထဲမှာအကျုံးဝင်တဲ့ဓမ္မတဏဉာဏ်လို့ဒီလိုခေါ်တာပေါ့ကောင်းပြီအဲ့တော့တကယ်ရှုတော့မယ်ဆိုတဲ့သူတော်ကောင်းကတကယ်ကြီးတွေတကယ်မကြီးတွေရုပ်ကိုပဲရှုရှုနာမ်ကိုပဲရှုရှုပေါ့ဘယ်လိုရှုနည်းနှမျိုးလေးတော့ဒီမှာခဏလေးပြောခဲ့တာပေါ့
အဲ့ဒါကျွန်တော်ကလာမသမတနာနီးလို့ခေါ်တဲ့နေရာဥပါရေအနကဒီနေရာမှာအနုဘဒဓမ္မဥပဒနာပေါ့နော်အဲဒီလိုနှစ်ခုခွဲပြောရင်တော့ပို့ပြီးတော့နားလဲပါတယ်အဲတော်တော်ဦးဇင်းတို့ခွဲတာတွေတော့ရှိပါတယ်ဟိုကလာဘဓမ္မတနာနီအဒါနာဓမ္မတနာနီဆိုပြီးတော့ဒီလိုခွဲထားတာတော့ရှိတယ်အဲတော်တော်ဒီနေရာမှာတော့ဦးဇင်းတို့ဟိုကလာမဓမ္မတနာနီနဲ့ဒီအနုဘဒနော်အနုဘဒဓမ္မဓမ္မတနာဆိုအခုတွေဦးဇင်းတည်ပြီးတော့ဟောသွားဖို့ရည်ရွယ်ထားတယ်အကြောင်းကတော့ဟိုနားလည်းကလို့လို့ပါအဲ့တော့ကပ္ပတမတနာနီကိုနေရဝိပဿနာလို့လည်းဒီလိုခေါ်တာပေါ့နေရဝိပဿနာလို့လည်းပြီးတော့အနုဘဒဓမ္မဝိပဿနာဆိုပြီးဒီမျိုးကိုပြောရင်တို့တကရေးတမိုက်ကြီးနားလည်းမှာပါအဲ့တော့ကလပ္ပတမတနာနီဆိုတာကလမဆိုတော့အပေါင်းစုဒီလိုတော့နားလည်းထားလိုက်ပေါ့အပေါင်းစုဆိုတော့ဘာအပေါင်းစုလဲဆိုတော့သူကမဆိုကြပါဆိုခုနပရမတ္ထဓာတ်သားတွေရှိတယ်နာမရူပပရိစ္ဆေဒဉာဏ်အရသိသိထားတဲ့နာမရူပဟိုပရိစ္ဆေဒဉာဏ်အရသိသိထားတဲ့ရုပ်တွေနံတွေရှိတယ်နောက်တခါပြဇံပရိက္ခဉာဏ်အရသိသိထားတဲ့အကြောင်းတရားအကျိုးတရားပေါ့အကြောင်းတရားအကျိုးတရားဒီထဲမှာပရိသတ်သမုပ္ပါအင်္ဂါရက်ဒီပိုင်းပရိသတ်သမုပ္ပါအင်္ဂါရက်12ရက်ပေါ့ပရိသတ်သမုပ္ပါအင်္ဂါ12ရက်ပေါ့အဲဒါတွေဒီဒါဝိပဿနာရဲ့အရှုခံအာယုံဖြစ်တယ်အဲဒါတွေကိုပေါင်းစုပြီးတော့ရှုမယ်ပေါ့ပေါင်းစုရှုတော့ဆိုကြပါစို့ဒီပရမတ္ထဓာတ်သားတွေကိုဥစဉ်တို့နှစ်ပုံခွဲပြီးရှုမယ်ရုပ်တရားတစ်ပုံနာမ်တရားကတစ်ပုံဒါဆိုယုံနာနှစ်ပါးနည်းနဲ့ရှုတယ်အဲမှာအတိတ်အနာဂတ်ပစ္စုပန်လည်းမခွဲဘဲနဲ့တပ်ပန်ရူပန်ဆိုပြီးတော့ဒီလိုရှုပေါ့ဒီလိုရှုလို့လည်းရတယ်အထို့အတူပဲနောက်တကဝေဒနာခန္ဓာ5ပါးနည်းနဲ့သွားမယ်ဆိုခုနယုံနာနှစ်ပါးနည်းနဲ့သွားမယ်ဆိုယုတ်တရားကိုနန္တရားတစ်ပုံပြီးရှုဒါလည်းပဲလာဘတမတနာနည်းနည်းအပြင်ညဝိပဿနာပေါ့နော်ဟောနောက်တကခန္ဓာ5ပါးနည်းနဲ့သွားမယ်ဆိုလို့ရှိရင်ယုတ်တရားကိုတစ်ပုံနန္တရားကို4ပုံပုံပြီးတော့ယုတ်တရားဘက်ကရူပခန္ဓာဆိုတစ်ပုံနန္တရားဘက်ကဝေဒခန္ဓာ၊သိညခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်ခန္ဓာဆိုပြီး၄ပုံပုံပြီးရှုတယ်ပေါ့ခန္ဓာ၅ပါးနီး။နောက်အာရဏ၁၂ပါးနီးဓာတ်၁၈ပါးနီးပေါ့နော်။အာရဏ၁၂ပါးနီးဆိုတော့ဦးဇင်းတို့ဟိုအာရဏယုတ်တည်တဲ့ကအပုံကိုသူကပို့ပြီးတော့တူးပုံလိုက်တာပေါ့။သက္ကာယနာ၊သောတာယနာ၊ခန္ဓာယနာ၊ရူပယနာ၊တတ္တာယနာ၊ခန္ဓာယနာ၊တတ္တာယနာ၊ဖောဓဘာယရဏပေါ့။ဟိုသက္ကာယနာ၊သောတာယနာ၊ခန္ဓာယနာ၊ဇိဝယနာ၊ကာယယရဏဆိုပြီးတော့ဒီလိုယုတ်တရားကို၁၀ပုံလောက်ပုံလိုက်တာပေါ့။ပြီးတော့အဲယုတ်တရားကျန်တဲ့ကျွင်းကျန်တဲ့ယုတ်တရားရှိတယ်။အဲယုတ်တရားတွေရဲ့စိတ္တိတွေကိုတပုံပုံနေပေါ့အဲပြီးရကနန္တရားကိုတပုံအသိစိတ်ကိုပေါ့တပုံပုံတာပေါ့ဒီစိတ်ဝိညာဉ်ကိုတပုံပုံတော့ဒါအာရဏ12ပါးနီးဖြစ်တာပေါ့ဟောဓာတ်17ပါးနီးကြတဲ့အခါကျတော့အတူတူပဲယုတ်တရားကိုတော့ဦးဇင်းတို့10ပုံလို့ပြောပြောပေါ့17ပုံလို့ပြောပြောပေါ့10ပုံလို့ပြောမယ်ဆိုရင်တော့တိတံတက်တက်ကတော့ယုတ်တရားတက်တက်က10ပုံစက္ကစကုဒ္ဒသောဒ္ဒကာဏဒ္ဒသီမဒ္ဒကာယဒ္ဒရူပဒ္ဒတ္တကဏ္ဍဒ္ဒဖောဓဘဓဓမ္မဒ္ဒဆိုပြီးဖောဓဘဓအထိပေါ့10ခုဓမ္မဒ္ဒထဲမှာတော့ဒုက္ခမယုတ်တွေလည်းပါတယ်စေတသိက်တွေလည်းပါတော့သူကတော့စေတသိက်တွေလည်းအကျုံးဝင်တယ်သို့တော့ယုတ်တရားထဲမှာဆိုရင်10ပုံကတီးတဲ့ယုတ်တက်တဲ့နောက်တစ်ပုံကတော့ယုတ်တရားကဟိုဘက်ကနန္ဒရားထဲကစေတသိက်တွေကိုပါလာပေါ့ဒုက္ခမယုတ်တွေနဲ့စေတသိက်တွေနဲ့ပါသူက10ပုံပေါ့နောက်ပြီးတော့အသိစိတ်ကို9ပုံပေါ့ပေါ့ပေါ့တော့ဒါဓာတ်ဆက်ချာနေဒီလိုမျိုးနဲ့ရှုကြတာပေါ့ပြောချင်တာကအဲ့လိုပေါင်းစုံပြီးတော့သူ့အပေါင်းနဲ့သူရှုမယ်ဆိုခဲ့ရင်တော့ဒါကိုကလာပဓမ္မတနာနီးလို့ခေါ်တယ်။နေရာဝိပဿနာပေါ့။နောက်တစ်ခါအနုဘရဓမ္မဝိပဿနာအနုဘရဓမ္မဝိပဿနာဆိုတာကတော့သူကအယံစိတ်တယ်ပေါ့။အယံစိတ်တယ်ဆိုတော့ဆိုကြပါစို့ယုတ်တရားတွေထဲမှာတစ်ခုစီခွဲပြီးယုတ်ကလတ်တစ်ခုအတွင်းမှာရှိတဲ့ပထဝီအာဘောဒေသောဝါယောဝဏကန္နာရတ္တဩဇာဆိုအနည်းဆုံးရှင်းမျိုးကိုအဲ့တစ်ခုစီတစ်ခုစီကိုလက္ခဏာကြီးသုံးတန်တင်ပြီးရှုတယ်။ခုနကယုတ်တရားတပုံပုံပြီးရှုလိုက်တာမဟုတ်ဘူးရူပခန္ဓာအနေနဲ့ရှုလိုက်တာလည်းမဟုတ်ပဲနဲ့အဲ့ယုတ်တရားထဲမှာထပ်အသေးစိတ်ပြီးတော့ယုတ်ကလတစ်ခုတစ်ခုအတွင်းမှာရှိတဲ့ပရမတ္ထဓာတ်တလုံးတလုံးကိုတခါလေလက္ခဏာကြီးတင်ပြီးတော့ဝိပဿနာရှုတာမျိုးပေါ့။ဟောနောက်တစ်ခါဟိုဘက်မှာနန္တရားတွေဆိုလည်းထုတ်တူပဲ။ဝဋိစိတ်စိတ်ဝဋိစိတ်အစဉ်တစ်ခုအတွင်းမှာရှိနေတယ်ပေါ့။နန္တရားတွေကိုအတလုံးစီဤကဖတ်တာဤကဝေဒနာဆိုအဲ့ဖတ်တာဆိုဖတ်တာကိုလက္ခဏာဤသုံးတန်တိဝေဒနာဆိုဝေဒနာကိုလက္ခဏာဤသုံးတန်တိဒီလိုယူတာပေါ့ဆိုကြပါစို့ဦးဇင်းတို့ဟိုဇန်သမားမရနေတဲ့သူတို့ကောင်းတယောက်ဖြစ်ခင်ဇန်ဝင်သားလိုက်ဟောဇန်မထဇန်မထပြီးတဲ့အခါဘာလို့တော့အဲ့ဒီဇန်နံတရားကိုပေါ့တလုံးစီလက္ခဏာဤသုံးတန်တင်ယူတယ်အဲ့တော့ဒီညမှာတော့ဒကာကြီးတွေဒကာမကြီးတွေဇန်နံတရားတွေကိုတလုံးစီဝိပဿနာတင်ယူတယ်ဆိုတဲ့အပိုင်းဒီရှုနိုင်တယ်လို့ပေါ့မိမိနဲ့ညံနဲ့ပေါ့
မဆိုကြပါစို့ပရမဇန်ကိုရထားတဲ့သူတော်ကောင်းတယောက်ကပရမဇန်ဝင်စားတယ်ပရမဇန်မထားတယ်ပရမဇန်နန္တရား34လုံးရှိတယ်34လုံးကိုတစ်လုံးစီတစ်လုံးစီဝိပဿနာတင်ရှုတဲ့အခါမှာအတစ်ခါတစ်ခေါက်တည်းနဲ့34လုံးလုံးမပြီးနိုင်လို့ရှိရင်တစ်လုံးစီတင်ရှုတဲ့ပုဂ္ဂိုလ်ပါပေါ့။ဟောနောက်တစ်ခါဇန်ပြန်ဝင်စားဇန်မထအဲနောက်တစ်ခါထပ်ရှုပေါ့ဒီလိုမျိုးနဲ့2ချိန်3ချိန်တက်ရှုပါပေါ့အဲဒီလိုရှုလို့ရှိရင်တစ်လုံးစီတစ်လုံးစီဝါးတက်နိုင်ပေါ့ဒါကိုတော့အဥပဒ္ဒဓမ္မဝိပဿနာနည်းလို့ဒီလိုခေါ်တာပေါ့နော်အဲဒါကကလာပသမတနာနည်းနဲ့အနုပဒ္ဒသမတနာနည်းဒီနှစ်နည်းနဲ့ဒါရှုလို့ရတယ်ပေါ့အဲ့တော့စသချင်းယောဂီမှာတော့ဦးဇင်းတို့ဘာကိုညွှန်ပြထားတော့ဆိုတော့ကလာပသမတနာနည်းကိုစပြီးတော့ရှုပွားသုံးသပ်ဖို့လည်းညွှန်ပြထားတာပေါ့ရှင်းဦးစွာသူကတော့ဟိုအရင်ကြီးအသေးမစိတ်တော့ဘူးခန္ဓာရူပခန္ဓာဆိုယုတ်တရားဆိုယုတ်တရားကြီးပဲလက္ခဏာကြီးသုံးတန်တင်အဲနန္တရားဆိုနန္တရားကြီးပဲလက္ခဏာကြီးသုံးတန်တင်ပြီးအရင်သွားတာပေါ့တလုံးစီတလုံးစီမဟုတ်ဘူးပေါ့အဲ့ညီနဲ့ဦးဇင်းတို့ရှုကြရမှာပေါ့အဲ့တော့အဲ့ဒါကိုယုံနဲ့နှစ်ပါးနည်းနဲ့ပဲရှုရှုသုံးဖို့ခန္ဓာ၅ပါးနည်းလောက်ဒီခွဲပြီးတော့ရှုရှုပေါ့ဒါကတော့ရှုလို့ရတယ်အဲ့လိုရှုနည်းပေါ့အဲ့ရှုခွင့်နဲ့ပတ်သက်လို့ဦးဇင်းတို့ဒီမှာဒဂိုင်းကြီးဒဂမကြီးတွေကိုဘာလေးနဲ့စပြီးတော့ပြောမယ်ဆိုအဲ့မာတိတ္တအတိတ်မထေရကြီးအကြောင်းပေါ့ဒါတို့ဒဂါကြီးတွေဒဂမကြီးတွေနာဘုံပြီးသားပဲအဲ့တော့ဒါတာဝတိပြေမှာနော်ဒါဟိုဖြစ်ခဲ့တဲ့ဇာကြောင်းမယ်တို့ဒဂါကြီးဒဂမကြီးတည်ပြီးသားအဲ့တော့တာဝတိပြေမှာဒါဂရေ40လောက်ကျွဲဝချမ်းသာတဲ့ဒါတထေသာပေါ့နော်တထေသာအမိအပြင်တော့တိတ်သာဆိုတဲ့တထေသာတယောက်အဲ့သူမှညီလို့သူလည်းရှိတယ်ပေါ့ညီလို့သူလည်းရှိတော့အဲ့ဒါတရားကိုနားတယ်အဲ့တရားကိုနားပြီးတဲ့အခါကျတော့ဗာပြုံဆိုတဲ့အခါကျတော့အဲ့ဓာတ်တော်တွေကိုဉာဏ်သက်ဝင်ပြီးတော့သာသနာပေါင်းဝင်မယ်ယန္တရားကိုအားထုတ်မယ်အားထုတ်တဲ့အခါကျတော့ညီဖြစ်သူကိုလည်းပဲဒါစီဒီဥစ္စာတွေအကုန်လုံးစွန့်လွတ်ခဲ့ပြီးတော့သာသနာ့ဘောင်မှာဝင်ပြီးတော့တရားအားထုတ်တရားအားထုတ်တော့လည်းပဲခုနလိုပေါ့တောရတောဒေသကိုတခါလေမိခိုးပြီးတော့တောတောင်တောရိပ်တောင်ရိပ်ကိုခိုးပြီးတော့ဒီလိုတရားအားထုတ်နေတာပေါ့အဲ့တော့တရားအားထုတ်နေရဆိုတော့ဒီအပိုင်းလေးကိုတခါကြီးဒီကမိုင်းကြီးကြည့်ကြည့်အရင်ဆုံးဦးဇင်းတို့သူ့ရဲ့ရှုခွေနဲ့သူရှုသွားပုံကိုခဏထားခဲ့ပေါ့ဒီမှာသူစွန့်နိုင်ပုံလေးကိုတခါကြီးဒီကမိုင်းကြီးကြည့်ရင်ကိုပဲဒါသိတာတယ်အဲ့တော့သူဒီဂရေ40လောက်ချမ်းသာတယ်လို့ပြောခြင်းဒီဒါသူခေသူအခါကအသုံးအနှုန်းနဲ့ဦးဇင်းတို့ဒါဂရေ80ဆိုရင်အချမ်းသာဆုံးပဲဒါချမ်းသာဆုံးတတိစီဝင်သွားတော့ဒါဂရေ40ဆိုတာဒီဒါဦးဇင်းတို့ဂုခေလို့ပြောမယ်ဆိုရင်မီလီယံနာမီလီယံနာနဲ့ပြောမီလီယံစင်းတော့ဝင်တဲ့သဘောရှိတာပေါ့နော်မီလီယံနာတတိကြီးတောက်လို့ပဲတတိသားတယောက်လို့ပဲဒါလိုပြောကြဆိုတော့ဆိုလို့ငါတကကြီးတွေတကမကြီးတွေဒီထဲမှာပေါ့မီလီယံနာတတိတွေတော့ပါလားမသိဘူးဟမ်အဲ့တော့ဒီမှာခုဦးဇင်းတို့ခုဒီမှာထည့်ဟောနေတဲ့ဒီတိဋ္ဌာဆိုတဲ့ဒီတတိတာကတော့တော့ကခေတ်တစ်ကလုံးနဲ့ပြောရင်ဒါမီလီယံနာတတိတာပဲเนาะမီလီယံနာတတိတာပဲဒါပေမဲ့ဒီကကြီးဒီကမကြီးကြည့်ကြည့်အဲ့မီလီယံနာတတိတာမီလီယံနာလောက်ချမ်းသာတဲ့တတိတာတယောက်ပေါ့အခုဘာလို့ဆိုတော့အဒီတောင်လူပေါင်းစီစဉ်ပြီးတော့သာသနာပေါင်းကိုဝင်နေအများအားထုတ်တယ်ပေါ့အဲ့နေရာလေးပဲဦးဇင်းတို့ကြည့်ကြည့်အများကြီးတော့လိုက်ပြီးတော့မကြည့်နဲ့ဘူးဒဂါကြီးတွေဒဂမကြီးတွေအဲ့လောက်စွန့်နိုင်မှုဆိုတာကိုယ်မှကိုဒဂါကြီးတွေဒဂမကြီးမီနီယန္နာလည်းဖြစ်ခြင်းဖြစ်နေမှာပေါ့နော်အဲသူ့ရဲ့ကြောပြီးဗီဒီယန္နာဖြစ်ခြင်းလည်းဖြစ်မှာပေါ့ကဲထားတော့ပြောချင်တာကဘာလဲအဲ့ကိုယ်ပိုင်ဆိုင်တာကိုဒဂါကြီးတွေသူတို့လောက်ပေါ့လေဒီကုဏတိတ်တာဆိုတဲ့ဒီအမျိုးကောင်းသားလောက်ရဲရဲဝင့်ဝင့်နဲ့စွန့်ရဲပြီလားဒါတကယ်ကြီးတွေကမကြီးတွေကိုကူကူမမေးသင့်ဘူးလားမေးသင့်ပါတယ်ခင်ဗျာမေးသင့်တယ်အဲ့တော့တကယ်ကြီးတွေကမကြီးတွေကမေးလိုက်တဲ့အခါကျဘလို့အပြေအတွက်စွန့်နိုင်မလားဆိုတော့တပီတော့အဲ့လောက်ချမ်းသာရင်မစွန့်နိုင်သေးပါဘူးခင်ဗျာမစွန့်နိုင်သေးဘူးအဲ့လောက်ချမ်းသာရင်လည်းမစွန့်နိုင်သေးဘူးအခုမချမ်းသာသေးဘဲနဲ့လည်းမစွန့်နိုင်သေးဘူးเนาะဒါအဲ့တော့ပြောချင်တာဘာလဲဆိုတော့အဲ့တော့ तू စွန့်သွားတယ်ဆိုတော့တကယ်ကြီးတွေကမကြီးကြည့်ကြည့်သူမကဲဓမ္မအသိဉာဏ်ဒီဦးဇင်းတို့ဒါခံမှန်းလို့မရနိုင်ဘူးလားခံမှန်းလို့ရနိုင်ပါတယ်ခင်ဗျာရနိုင်တယ်အဲ့ဒါလေးကိုတို့တကယ်ကြီးဒီကမကြီးဥစ္စာပထမသိထားပြီးတော့သူရှုဒီမထေမြတ်ရှုသွားတဲ့ရှုခွင့်နဲ့ဘလို့တစ္ဆာလေးပါးကိုထိုးထွင်းသိတယ်ဆိုတာကိုဦးဇင်းတို့ကတခါလေကြတော့ကိုကလက်ရှိပစ္စုပန်အခြေအနေနဲ့သွားပြီးတော့ပခုံးချင်းရှင်တတ်ကြတယ်နော်ပခုံးချင်းရှင်တတ်ကြတယ်အဲ့တော့လက်ရှိကြည့်ကြည့်ပေါ့ခုနပြောတဲ့သူကကြောဝါချမ်းသာမှုနဲ့သူ့ရဲ့စွန့်နိုင်မှုကိုကြည့်ရင်ကိုပဲ
အတုဒါအတိတ်ကအကြောင်းလေးလည်းများစွာကောင်းခဲ့တယ်။ပစ္စုပ္ပန်မှာလည်းထိုက်တဲ့ဓမ္မအသိဉာဏ်တစ်ခုကိုနက်နက်နဲနဲရရှိနေလို့တော့သူဒီစည်းစိမ်ဥစ္စာတွေကိုစွန့်နိုင်တာပေါ့။ရအောင်ကိုဦးစီးအခြေခံအဖြစ်နားလည်ထားဖို့လို့။ကောင်းပြီဒါကြောင့်မလို့သူဒီဒါဟိုထိုက်တဲ့သူ့မှာရည်ရတဲ့ပါရမီတွေလည်းရှိနေတယ်။အဲ့တော့ပါရမီဆိုတဲ့အပိုင်းမှာလည်းပဲဦးစီးတို့ပါရမီဆိုတာတခါကြီးတွေကမှကြီးတွေတည်ပြီးသားပေါ့။ဟိုပါရမီဆိုတာသူ့ဘာသူအလိုလိုဖြစ်လာတာတော့မဟုတ်ဘူး။ပါရမီဆိုတာဦးဇင်းတို့လှုပ်ယူရတာပဲပါရမီဆိုတာလှုပ်ယူရတာပဲအဲ့တော့အတိတ်ကပါရမီရှိခဲ့ခြင်းမရှိခဲ့ခြင်းကတော့ဦးဇင်းတို့ကပြင်လို့မရတော့ဘူးအတိတ်ကပါရမီရှိခဲ့ခြင်းမရှိခဲ့ခြင်းဆိုတာအဲ့တော့ဦးဇင်းတို့ကဒုဒကကြီးတွေဒကမကြီးဦးဇင်းတို့အားလုံးပြင်လို့ရတာအခုပစ္စုပ္ပန်မှာဦးဇင်းတို့ပါရမီကိုလှုပ်ယူရမှာပဲအတိတ်ကရှိခဲ့ရင်ဒီပစ္စုပ္ပန်လှုပ်နေတာတွေကမြန်မြန်ဆန်ဆန်ဒါအတိအပွင့်အနေနဲ့အောင်မြင်မှုတွေဦးဇင်းတို့ရမယ်ကြွတန်းဝင်နိုင်တယ်ပေါ့အတိတ်ကနေခဲ့ရင်လည်းပဲအခုပစ္စုပ္ပန်မှာကိုအခွင့်ကောင်းအခါကောင်းဂျုံတော့မှာဦးဇင်းတို့ကြိုးစားအားထုတ်နေခြင်းဒီဒါပါရမီတွေကိုမလုပ်နေတာတော့ဆိုတော့ဖြည့်ဆည်းနေတာပဲဒီပါရမီတွေကဦးဇင်းတို့အနာဂတ်ဘဝတစ်ခုမှာတော့ခုနရင့်ကျက်တဲ့ခုဟောမဲ့ဒီမထေမြတ်တို့လိုပေါ့ဒါကျွတ်တန်းဝင်နိုင်တဲ့အနေအထားမျိုးစွန့်လွတ်နိုင်တဲ့အနေအထားမျိုးကျွတ်တန်းဝင်နိုင်တဲ့အနေအထားမျိုးကိုရောက်ဖို့ရန်အတွက်ဒါအကြောင်းအထောက်ပံ့ကောင်းတယ်ပဲလို့ဒါလိုနားလည်ရမှာကောင်းပြီအဲ့တော့ဒီမှာဒီဟိုတိတ်တာဆိုတဲ့ဒီအမျိုးကောင်းသားသာသနာပေါင်းကိုဝင်ပြီးခုနဂရေသေးသေးလောက်ချမ်းသာတဲ့စည်းစိမ်ဥစ္စာတွေကိုဒါညီဖြစ်သူကိုအကုန်လုံးစွန့်ပြီးတော့ဒါသာသနာပေါင်းကိုဝင်နေတရားအားထုတ်တယ်ဆိုကြစို့အဲ့တော့တရားအားထုတ်တယ်ဆိုတော့လေဒီကကြီးတွေဒီကမိုက်တွေစဉ်းစားကြည့်ဟိုဒီလောက်ချမ်းသာတဲ့ပုံကိုတယောက်သာသနာပေါင်းဝင်လာတာဦးစင်းတို့ခေစကားလို့ပြောလို့ရှိရင်သာသနာပေါင်းမှာဒီကလည်းအနေကောင်းကောင်းနဲ့အစားကောင်းကောင်းလေးစားလို့အနေကောင်းကောင်းလေးနေရလို့လာပြီးတော့အားထုတ်နေတာမျိုးဟုတ်ပါမလားသာသနာပေါင်းဝင်နေတာဟုတ်ပါမလားမဟုတ်ပါဗျာမဟုတ်ဘူးသူဒီပြောမယ်ဆိုရင်ဒါဦးဇင်းတို့ပပ္ပစိတ္တအနေနဲ့ဦးဇင်းတို့ခွဲပြောမျိုးတရားပပ္ပစိတ္တနဲ့ဘယပပ္ပစိတ္တနှစ်မျိုးမှာတခါကြီးတွေတခါမကြီးတွေဒါတရားပပ္ပစိတ္တလို့ဦးဇင်းတို့ကောက်ချက်ချလို့မရဘူးလားကောက်ချက်ချလို့ရပါတယ်ဗျာခုနဘယပပ္ပစိတ္တဆိုတာတော့ဦးဇင်းတို့ယနေ့မျက်မှောက်ခင်မှာဆိုကြပါစို့အဲလူဘဝနဲ့နေလို့ဇာယေတော်ကြီးကအဆင်မပြေဘူးကျမ်းမာကြီးကတခါလေးခြုံရင်းလာတယ်ဒီတော့အခါကျတော့အဲဇာယေတော်ကြီးကျမ်းမာကြီးဆိုတဲ့အဲ့ရာကြီးအရေးအရာတွေကြောင့်ပေါ့နော်တခါလေသာသနာပေါင်းဝင်ပြီးသာသနာအရေးကိုခိုးတာအဲဒါဆိုလို့ချင်းတော့ဦးဇင်းတို့ကဒါဒီသဒ္ဓဘပ္ပစိတမဟုတ်တော့ဇာယိတော်ကြီးကြောင့်ပဲဖြစ်ဖြစ်ကျမ်းမာကြီးကြောင့်ပဲဖြစ်သာသနာပေါင်းရောက်လာတယ်ဒါဆိုရင်တော့ဦးဇင်းတို့ကဒါဗျာပ္ပစိတထဲမှာအကျုံးဝင်လိမ့်မယ်ပေါ့အဲ့လိုမဟုတ်ဘူးဇာယိတော်ကြီးကြောင့်လည်းမဟုတ်ဘူးကျမ်းမာကြီးကြောင့်လည်းမဟုတ်ဘူးဘယ်ကြောင့်ကြောင့်မှမဟုတ်ဘူးတကယ့်ကိုသာသနာတော်ကိုကြည်ညိုလို့သာသနာတော်မှာရှိနေတဲ့ပရိယတ်တွေပရိပတ်တွေဆိုတဲ့သာသနာဝင်တွေကိုထမ်းရွက်ခြင်းလို့သာသနာပေါ်မှာရောက်တယ်ဆိုတာဒါသရပ္ပပိစိတာပေါ့အဲ့တော့ဒီကုဏတိတ်တဆိုတဲ့ဒီမထေမြတ်ကိုကြည့်မယ်ဆိုလို့ရှိရင်ဒကာကြီးတွေကမကြီးဒါသရပ္ပပိစိတာပဲဘာပ္ပပိစိတာလဲတော့အတ္တပ္ပပိစိတာပါဗျာသရပ္ပပိစိတာဖြစ်သည့်အားလျော်ဆိုတာဒီမထေမြတ်ဒီကုဏဒကာလည်းမျိုးကြီးပြကြီးဒီမှာဒကာလည်းစီစဉ်ချမ်းသာတွေခံစားပြီးတော့ဒီလိုနေတာမျိုးတော့မဟုတ်ဘူးကုဏတောချောင်းတောင်ချောင်းကိုခိုးပြီးတော့ဒါတရားဘာဝနာတွေတကယ်ကြည်ညာကျိုးကိုအားထုတ်နေတာအဲ့လိုအားထုတ်နေတဲ့အတွက်ကြောင့်သူကဒီသာသနာတွင်းမှာပေါ့နော်သာသနာတွင်းမှာဖြတ်တန်းနေတဲ့သူကဒါဖြတ်တန်းမှုကိုကြည်ရင်ကိုပဲတကယ်ကိုအပတ်တကုတ်နဲ့တခါတည်းပဋိရက်ကိုအခြေခံတော့ပေါ့ပဋိရက်ကိုအခြေခံတော့လို့ပြောခြင်းကတော့ဒါဆရာသမားတွေရှိကတခါတည်းအောင်းအောင်းမြင်းမြင်းနဲ့အဲပြစ်ပြစ်စုံစုံပေါ့ကမ္မဋ္ဌာန်းတွေကိုတော့ဒါသင်ယူခဲ့ပြီးသားအခုအားထုတ်နေတော့တဘာတဲ့တကယ်ကိုတခါတည်းကြကုတ်ကြခဲနဲ့အကျွတ်တန်းဝင်နိုင်ရေးကိုဒါဥတည်ပြီးတော့အားထုတ်နေတဲ့သဒ္ဓပ္ပပိစိတမထေမြတ်ကြီးတပါးလို့ဒီလိုတော့ဦးဇင်းတို့ကကြိုးပြီးတော့နားလည်ထားရမယ်။ကောင်းပြီအဲ့လိုနဲ့သူဒီအဲ့တောရက်ပေါ့တောရက်မှာတခါတည်းတရားကိုအားထုတ်နေလိုက်တာ။အဲဘလောက်ကြာလဲဆိုတာတော့တိတိကျကျဦးဇင်းတို့ဟိုစာထဲမှာမပြောပေမဲ့အဲ့မှာဘာဖြစ်တော့ဆိုတော့သူကညီလို့သူကအမျိုးသမီးပေါ့။အဲညီလို့သူကအမျိုးသမီးဆိုတော့ခင်မတော်မှာပေါ့လေ။အကဲမတော်တဲ့ဒီမျိုးသမီးကတဖြည်းဖြည်းနဲ့စဉ်းစားလာတယ်။ဒီစည်းစိမ်ဥစ္စာတွေနဲ့ပတ်သက်လို့ခုနကလေး40လောက်ကျော်ဝချမ်းသာတဲ့ဒီစည်းစိမ်ဥစ္စာတွေမိဘဘဝကပိုင်ခဲ့တဲ့ဒီစည်းစိမ်ဥစ္စာတွေဒီစည်းစိမ်ဥစ္စာတွေဟာညီကိုနှစ်ယောက်ပိုင်ဆိုင်နေတာဖြစ်တော့အချိန်တန်လို့ဒီမထေကြီးဒါသူ့ဘက်ကအတွေးတော့ဖြစ်ကောင်းဖြစ်မှာပေါ့သာသနာပေါ်မှာမပြောလို့လူဘောင်လူလောကအိမ်ယာတီထောင်လူဘောင်ကိုတပတ်ပြန်လဲလာရင်ဒီစည်းစိမ်ဥစ္စာတွေကဘာလို့ရအောင်ပြန်တော့ခွဲပြီးအေးပြန်တော့မယ်ထောက်ဝက်ခွဲပြီးပြရမယ်ပေါ့အဲ့တော့လောဘဆိုတာကတကယ်ကြီးဒီမှာဒီနေရာမှာလဲဒါဦးဇင်းတို့
ဒီရတော့ကိုနိုင်နေအာတံဝေကယူသွားဖို့လောဘကူတာကြောက်စရာကောင်းတယ်ပြီးတော့တဝက်ခွဲပြီးတော့ဒီစီးတင်ဥစ္စာတွေကိုထက်ဝက်ခွဲပြီးတော့ပေးရမယ်လက်ရှိတော့ဒါသူတို့သုံးဆောင်နေတာပေါ့အဲဒါကလည်းအကုန်လုံးသူကသာသနာပေါင်းဝင်သွားတော့ဒီစီးတင်ဥစ္စာတွေညီတယောက်တည်းပိုင်တော့ဒီအမျိုးသမီးတွေလည်းပဲဒါဇနီးမယားဖြစ်တဲ့အတွက်ကြောင့်ညီရဲ့ဇနီးမယားဖြစ်တဲ့တော့ဒီစီးတင်ဥစ္စာတွေကိုသုံးနေရတော့အဲ့ဒါမြန်ပစ္စည်းဥစ္စာဆိုတာကိုယ်ဥစ္စာလို့အသုံးမှများလာရင်လို့လို့ထင်းလာတာကိုယ်ဥစ္စာလို့ထင်ရင်မစွန့်ကျင်ကြတော့ဘူးအဲ့ဒါကလည်းကြောက်စရာကောင်းတာအဲ့တော့ဒကာကြီးဒကာမကြီးဘယ်ပစ္စည်းပဲဖြစ်ဖြစ်ကိုယ်ပိုင်ပစ္စည်းမဟုတ်ရင်တော့အဲ့ဒါတတိနဲ့ဆင်ကျင်ပြီးတော့သုံးတတ်ရင်တော့ဘေးမဖြစ်ဘူးတတိနဲ့မဆင်ကျင်ဘဲနဲ့ဒကာလည်းအဲ့ဒါသုံးနေမယ်ဆိုရင်တော့တပြေးပြေးနဲ့အဲ့ဒါဘေးဖြစ်တာပဲအခုလည်းဒီမှာဒီအမျိုးသမီးဟာကြည့်တတ်မယ်ဆိုလို့ရှိရင်တပြေးပြေးနဲ့ဒီစည်းစိမ်ဥစ္စာတွေကကိုယ်ပိုင်လို့ဖြစ်ထင်းလာတယ်အဲ့သူတစ်ပါးကိုပြန်ပြီးတော့မဘေးကျင်တော့ဘူးမဘေးကျင်တော့ဆိုတဲ့ဒီစိတ်ပေါ့အဲ့ဒီစိတ်နဲ့တခါထပ်ပြီးတော့စဉ်းစားတဲ့အခါကျတော့လောဘကိုအခြေခံပြီးတော့ဒကာကြီးတွေဒကာမကြီးတွေစဉ်းစားတဲ့ပုဂ္ဂိုလ်တယောက်ရဲ့ကြံစီတွေးခေါ်မှုသည်အမှန်နဲ့နီးမလားအမှားနဲ့နီးမလားမားနဲ့နီးပါတယ်ဗျာအမှားနဲ့နီးတယ်တနည်းအားဖြင့်အလားအမှားကိုဥတည်ပြီးတော့သွားနေတာပဲအဲ့တော့ဒါပေမဲ့တခါလေးမှဒကာကြီးတွေဒကာမကြီးတွေလောကကတော့စံကြည်တယ်လောကကဓမ္မအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကထိုးကဲ့သို့အခြေအနေမျိုးတွေတည်ပင်လျင်သူတို့ကိုယဉ်ကျေးသွားတာမျိုးသူတို့အတွေ့ဒါတွန်းအားတည့်ရဖြစ်သွားတာမျိုးဒါဖြစ်တယ်အခုဒါကြည့်ပေါ့ဒီတော့ဒီအမျိုးကြီးကဒါတွေဒါဒီစီးနှုတ်စာတွေကိုခွဲဝေပေးခြင်းတဲ့အတွက်ကြောင့်ဒါခိုးသား900လွတ်ပြီးတူတူပြောလို့ရှိရင်ဒါလုတ်ကြံခိုင်းလိုက်တာပဲဘာလုတ်လိုက်တာလုတ်ကြံခံရတာပါဗျာလုတ်ကြံခိုင်းလိုက်တယ်ဒါတခါကြီးတီးပြီးသားကဲကောင်းမီအဲ့တော့ခိုးသား900ရောက်လာပြီဒီမထင်မြတ်ကြီးညာကိုရောက်လာပြီးတဲ့အခါကျတော့ဘာလုတ်တော့တခါလည်းမထင်မြတ်ကြီးကလည်းတရားအားထုတ်နေရင်းနဲ့ဒီခိုးသား900ကိုတွေ့တဲ့အခါကျတော့ဒီထက်ကအကြီးအကဲတယောက်ကိုပေါ့အတင်းတို့ဘာလုတ်ကြတာတော့စသည်အားဖြင့်ပြောတဲ့အခါကျတော့ဟိုကလည်းပဲတက်တယ်ပြောဗမာလိုနားလည်အောင်ပြောတင့်ကိုတတ်အောင်လာတာပြီတတ်အောင်လာတယ်ဆိုတဲ့အခါကျတော့ဒီတော့မထေရ်မြတ်ကြီးကတခါကြီးဒီမှာဒီမှာကြည့်နော်ဓမ္မအသိဉာဏ်တကယ်ရှိနေတဲ့ပုဂ္ဂိုလ်ရင်းဒီတည်တည်ငြိမ်ငြိမ်ပဲဒါကတခါကြီးဒီကမကြီးကိုကိုတတ်အောင်ဆိုပြီးလာဝိုင်းနေ9500လောက်အလယ်မှာနေနေရတဲ့ပုဂ္ဂိုလ်တယောက်အနေနဲ့တကယ်ဓမ္မအသိဉာဏ်မရှိရင်တခါကြီးဘယ်လောက်တုံလုံးချောင်ချားစရာကောင်းမလဲတို့တခါကြီးဒီကမကြီးတွေးကြည့်ဒါပေမဲ့ဓမ္မအသိဉာဏ်ရှိနေတဲ့ပုဂ္ဂိုလ်ဘဝကိုပြင်ဆင်ပြီးသားဖြစ်နေတဲ့ပုဂ္ဂိုလ်တွေအတွက်ကတော့ဒကာကြီးတွေဒကာမကြီးတွေလောကရန်ဟာဘာမှတုန်လှုပ်စရာမရှိဘူးဒီချိန်မှာဒီမထေကြီးတည်တာရိယသူတော်ကောင်းလည်းမဖြစ်သေးဘူးဦးဇင်းတို့ရေပုံရဦးဇင်းတို့အသွာလံကိုကြည့်မယ်ဆိုလို့ရှိရင်ရိယသူတော်ကောင်းအဖြစ်ကိုမရောက်သေးဘူးဒါမှန်ပုထုဇဉ်တယောက်လို့ဦးဇင်းတို့ယူဆလို့ရတယ်အဲ့ဒါမှန်ပုထုဇဉ်တယောက်ဖြစ်ရင်ကစားအခုလို့ပေါ့လောကရန်လောကဓမ္မတကယ်ကြီးဒီကမကြီးဒါဒီအကျဉ်းဆုံးနဲ့အဆိုးဆုံးလောကဓာန်လို့ပြောလို့မရဘူးလားပြောလို့ရပါတယ်ဗျာအခုကိုယ်ကိုတတ်တော့မှာကိုယ်ကိုတခါလဲဝိုင်းနေပြီဆိုတော့ရန်သူအလဲမှာလုံးမတခါလဲဟိုလွတ်မြောက်ဖို့ရန်အခွင့်အလမ်းမရှိတဲ့အနေအထားမျိုးနော်လွတ်မြောက်ဖို့ရန်အခွင့်အလမ်းမရှိတဲ့အနေအထားမျိုးကိုရောက်ဒီလောကန်တဲ့တခါကြီးဒီကမကြီးတန်းတဲ့လောကန်ဆိုရှိအောင်မလားမရှိပါဗျာမရှိတော့ဒါပေမဲ့ခုဒီမှာမထေကြီးကတုတ်ပြန်လိုက်တာကသိပြီးတော့တည်ငြိမ်နေသိပြီးတော့အားကျအတူယူပဲကောင်းတယ်ဒါကြောင့်မလို့တို့တကယ်ကြီးဒီကမကြီးတွေအာသူကတော့ရမ်းတာမို့လို့လားမဟုတ်ဘူးဒါပုထုဇဉ်အခြေအနေမှာပဲရှိသေးတယ်အဲ့တော့တို့တကယ်ကြီးဒီကမကြီးဦးဇင်းတို့တန်တန်မှလည်းအဲ့လိုမျိုးဓမ္မအသိဉာဏ်တွေရအောင်ကြိုးစားထားနိုင်ရင်ဒီဘဝမှာကြွတန်းမဝင်တဲ့အောင်ဦးဇင်းတို့လောကရန်ကိုတော့တည်တည်ငြိမ်ငြိမ်နဲ့ဒါရင်ဆိုင်ပြီးတော့ကျော်လွှားသွားနိုင်တယ်ဆိုတော့ဒါသာရကပဲဒါကြောင့်မလို့တရားဓမ္မတွေကိုအားထုတ်တဲ့အခါမှာကြိုတန်းဝင်ရင်တော့အကောင်းဆုံးပေါ့မဉ္ဇဉ်ဘုံဉ္ဇဉ်ဆိုက်ပြီးတော့ကြိုတန်းဝင်သွားတယ်ဒါဒီအကောင်းဆုံးပဲဒါပေမဲ့ကြိုတန်းဝင်နိုင်သေးဘူးဒါပေမဲ့ဦးဇင်းတို့ရဲ့ဟဲ့ဒီပစ္စုပန်ဘဝအတွက်ဒကာကြီးဒကာမကြီးတွေ600တီးရာမရဘူးလားဆိုတော့600တီးရာရပါတယ်ဗျာ600တီးရာရတယ်အား90ရာဖြစ်တယ်အဲ့တော့ခုဒီမထင်မြတ်ကြီးကိုကြည့်မယ်ဆိုရင်ကောင်းပြီအဲ့တော့တင်းကိုတောင်းအောင်လာတယ်လို့ပြောတဲ့ဒီခိုးသား900ကိုသူ့ရဲ့တုတ်ပြန်လိုက်တဲ့စကားလုံးတွေဒကာကြီးတွေသိပြီးတော့ဟိုကျဉ်တ်เสียကောင်းတယ်ဘာတင်ကျဉ်တ်เสียကောင်းလဲလို့ဆိုတဲ့အခါကျတော့ငါကိုအချိန်လေးတစ်ခုတော့ပေးဖို့အချိန်လေးတစ်ခုပေးပါဦးတနည်းအားဖြင့်ဒါအသေးစားပြောကြမယ်ဆိုလို့ရှိရင်တော့မတက်ဘဲနဲ့ခဏစောင့်နေပါဘူးဆိုလို့ငါထွက်ပြေးမှလည်းမဟုတ်ဘူးမတက်ပါနဲ့လို့ကြောက်ခါလန့်ခါနဲ့အောနေတာမျိုးမဟုတ်ဘူး
ဘာပြောလဲဆိုတဲ့အခါကျတော့အချိန်လေးတော့ခဏပေးပါအချိန်လေးခဏပေးပါပေါ့အဲ့တော့အချိန်လေးတစ်ခုခဏပေးပါလို့ဒီလိုသူကခွင်တောင်းတာပေါ့ခွင်တောင်းတဲ့အခါကျတော့ခုနဦးဇင်းတို့9500ဘက်ကလည်းပြန်ကြည့်ခုနပြောတဲ့အတိုင်းပဲအဲ့ဒါဒီနေရာမျိုးဒီလိုအချိန်နေမျိုးမှာအချိန်ခုလောက်ပေးလိုက်ရအောင်ဘသူကအာမခံချက်ပေးမှာလဲအခုသေဘေးရောက်နေတဲ့ပုံကိုတယောက်ဒီအချိန်မရွေးအဲဒါခါလေလွတ်မြောက်တဲ့နေ့ကိုရှားပြီးတော့လွတ်မြောက်အောင်ကြိုးစားနိုင်နေပေါ့အဲ့တော့9500ဘက်ကလည်းဒီကြောင့်မလို့ပြန်ပြီးတော့ခုနပြောတယ်ဘသူဒီနေရာမှာဘသူကအာမခံချက်ပေးမှာလို့ဘလို့အာမခံချက်ပေးမှာလို့အဲ့လိုပြောတဲ့အခါမှာတကယ်ကြီးဒီကမိုက်တွေသိတဲ့အတိုင်းမထင်မြတ်ကြီးကဘာလုပ်လိုက်တုံးဆိုတော့ပေါင်ကိုချိုးလိုက်ပါလေခင်ဗျာပေါင်ကိုရိုက်ချိုးလိုက်တာပဲဘာလုပ်လိုက်တာလို့ပေါင်ကိုရိုက်ချိုးလိုက်ပါလေခင်ဗျာပေါင်ကိုတကယ်လည်းကြောက်တုံးကြီးနဲ့တကယ်လည်းရိုက်ပြီးတော့ချိုးလိုက်တယ်ဒွေဥဒုနိဘိန်ဒိတ်တော်ဟာဆိုတာဒွေဥရုတ်ထီနိဥရုတ်ထီနိဘိန်ဒိတ်တော်ဟာပေါင်ယုတ်နှစ်ခုလုံးကျိုးသွားတာပဲပေါင်ယုတ်နှစ်ခုလုံးကျိုးသွားတယ်အဲ့ဒါပြီးတဲ့အခါကျတော့မှပြောတယ်ဘာပြောတော့ဟောတတိဥပဒကပฏิဘာဂောတိပฏิဘာဂောတိပฏิဘောဂောတိဒါဆိုလို့ရှိရင်တော့ဒါသင်တို့အတွက်အာမခံခြင်းအကောင်းဆုံးဖြစ်ပလားအဲ့ဒါလို့မေးရပြီ9500လဲတတော်သူသူကျေနပ်သွားပြီဒါမပြေးနိုင်တော့ဘူးလीအကျိုးသွားပြီဆိုတဲ့အခါကျတော့ရပြီဆိုတဲ့အခါသူတို့လည်းဘေးမှာတင့်တော်တဲ့နေရာလေးမှာအဲထိုင်ပြီးတော့စောင့်နေတာပေါ့အဲ့မှာမထေကြီးကတရားအထုတ်တယ်အဲ့ဒီတရားထုတ်တဲ့အပိုင်းလေးကတော့ခုဥစဉ်တို့ဒီမှာပြောချင်တာပေါ့အဲ့တော့တိတိညင်ညင်နဲ့ပဲခုနပြောတဲ့တကယ်အစိုးဆုံးသောလောကရန်ကြီးကိုမထေမြတ်ကြီးကတိတိညင်ညင်နဲ့ပဲဒါကြော်လွှမ်းနေတာပဲအဲ့တော့တခါကြီးဒီကမကြီးဒီနေရာမှာတခုရှိသေးတယ်အဲတချို့ကကက်ကက်တက်တက်နဲ့ပြောတတ်တာရှိတယ်အဲ့တော့မထေကြီးကမလို့တုံဆိုတဲ့အခါကျတော့ပေါင်တစ်ဖက်ကိုရိုက်ပြီးတော့ချိုးတာဒေါသနဲ့ချိုးတာလားအကုတ်ကူပေါင်ပြီးတော့ချိုးတော့ဒေါသနဲ့ချိုးတာလားဆိုပြီးတော့ဒီလိုတော့တွေ့တယ်ဒီမှာတော့တကယ်ဒါကခုနပြောတဲ့တရားအထုတ်ဖို့အချိန်ရရေးအတွက်ကိုဥတည်တာတရားအထုတ်ဖို့အချိန်ရရေးအတွက်ဥတည်တာပါဗျာတရားအထုတ်ဖို့တရားအထုတ်နိုင်ခွင့်ရအောင်ပေါ့လေတရားအထုတ်နိုင်ခွင့်ရအောင်ဒါသူကဒါဟိုအာမခံချက်တစ်ခုပေးနိုင်ဖို့အတွက်သူလိုတယ်သူဒီလိုမှအာမခံချက်မပေးရင်တရားထုတ်ခွင့်လည်းရအချိန်မှရတော့ဘက9500လေဘာမှအမှန်ကန်ခြင်းမရှိရင်ဒကာကြီးဒကာမကြီးတွေဒါဟိုမတက်ဘူးလို့လေပြောမရဘူးပေါ့နော်9500အနေနဲ့9500နော်သူကဟိုပင်စတတေဟိစောရိဟိပေတိတိဆိုတာပင်စတတေဟိစောရိဟိအပင်စတတ္တဆိုတာ900ကိုဟောတာအဲ့တော့ပင်စတတေဟိဆိုတာ9500ကိုအဲ့ဒါဆေလွတ်လိုက်တာပေါ့ခုနပြောတဲ့ဟိုဟာကဟိုညီလို့သူကအမျိုးသမီးကပေါ့နော်အဲ့ဒါ9500ပေါ့အဲ့ကကြတဲ့အခါကျတော့ကောင်းပြီအဲ့တော့ဒီခိုးသား900ကလည်းဘေးမှာနေတယ်မရင်မြတ်ကြီးကအဲ့တော့ဒါပေါင်ကိုရိုက်ချိုးလိုက်တယ်ဒါကဒေါသနဲ့ရိုက်ချိုးတာတော့မဟုတ်ဘူးခုနပြောသလိုပဲဘာလဲဆိုတဲ့အခါကျတော့အာမခံတစ်ခုပေးလိုက်တာပဲအာမခံတစ်ခုပေးလိုက်တာအဲ့လိုအာမခံတစ်ခုပေးလိုက်တယ်ပေးပြီးတဲ့အခါကျတော့တခါဘာလို့တုံဆိုတဲ့အခါသူဆက်ပြီးတော့တရားအထုတ်တယ်ပေါ့အဲ့တရားအထုတ်တဲ့အပိုင်းလေးကတော့တခါကြီးတွေကမေးတာအလုံးသိပြီးသားပဲမရင်ကြီးကဘာလို့လိုက်တော့ထေရတဝေဒနာဝိခံပိတောသီလံပစ္စဝခတောထေရတဝေဒနာဝိခံပိတောသီလံပစ္စဝခတောပရိသုဒ္ဓံသီလံနေတယပိတိပါမောက်ဇံဥပိစ္စတိဓာတောအနုဂမေနဝိပဿနာဟောတတဝါတိယာမရတ္တိံတမနဓမ္မံကတ္တဝါအရုဏုဂမနီအရတ္တံပတ္တောဟောအရတ္တံပတ္တိမံဥဒနာဥနီတိနော်အဲ့တော့ဒါလေးကတော့တကယ်တမကြီးဒီမှာကြည့်ကြည့်အဲ့တော့ပထေကြီးဒီခုနကို9500လဲကုနာပေါင်ကိုရိုက်ချိုးလို့တခါလဲသူတို့တို့အာမခံချက်ရသွားပြီးတော့သူတို့တင့်တော်တဲ့နေရာလေးတွေမှာသွားပြီးတော့နေတယ်အဲ့မှာမထေမြတ်ကြီးကဘာလို့တော့တခါကြီးရေကမကြီးစဉ်းစားကြည့်ပေါ့ပေါင်ကိုရိုက်ချိုးထားတဲ့ဒဏ်ရာနဲ့ဆိုတော့ဒါဝေဒနာကတော့ပြင်းထန်နေတာပေါ့ဒါကတော့သိပ်မထင်ရှားဘူးလားထင်ရှားပါတယ်ဗျာထင်ရှားတယ်အဲ့ဝေဒနာကပြင်းထန်နေတဲ့အခါကျတော့ထေရသာဝေဒနာဝိခာဘိတ်တော်အဲ့ဒီဒီတိတ်တာဆိုတဲ့မထေကြီးကဝေဒနာကိုခွာလိုက်တယ်အပြီးတော့ဦးဇင်းဒါလေးကိုဆက်ပြောမယ်ဝေဒနာကိုခွာလိုက်တယ်ပြည့်တဲ့အခါကျတော့မှဘာလဲသီလံပစ္စဝကတော့သီလကိုစင်ကျင်တဲ့အခိုင်မှာပရိဒုဒ္ဒပရိဒုဒ္ဒသီလနေတယာစင်ကျင်နေတဲ့သီလတရားကိုသွန်ပြီးတော့အမိပြုတ်ပြီးတော့ပိဋိပါမောက်ဇံဥပ္ပစ္စတိအနှစ်သက်မှုဝမ်းကြောက်မှုတွေဖြစ်တာပေါ့အဲပိဋိပါမောက်ဇံဖြစ်တဲ့အခါမှာတာတော့အနုကမေနဝိပဒနံဆိုတော့အဲပိဋိပါမောက်ဇံဖြစ်ပြီးတော့မှအနုကမေနဝိပဒနံလို့ပြောတဲ့အတွက်ကြောင့်အစဉ်အတိုင်းနဲ့တခါလဲဝိပဒနာကိုဆက်လက်ပြီးတော့ပွားများအားထုတ်တာဘလောက်လဲဆိုတဲ့အခါကျတော့ညစ်သုံးရံပတ်လုံးနဲ့တိယမာရတ္တိဆိုတော့ညစ်ဗနယံနဲ့တော့
ငါတူညံပါဗျာအဲဒါတကယ်တော့တကယ်ကြီးတွေဒီကမာကြီးဒီညမှာကြည့်မယ်ဆိုတာသူ့ဘဝအတွက်ဒါအပြတ်ဒါတိုက်ပွဲတစ်ခုကိုအပြတ်တိုက်နေတဲ့သဘောပဲနောက်ထပ်တစ်ပံခေါင်းမထောင်နှိုင်အောင်ဒီကိလေသာတရားစုတွေနဲ့တဏ္ဍာမှာမကျင်လည်ရတော့အောင်တိုက်ပွဲတစ်ခုကိုဒါဒီတညာလုံးမှာဒါအပြတ်တိုက်နေတဲ့သဘောလို့ဒီလိုနားလည်ရမှာကောင်းပြီအဲ့တော့အဲ့မှာဒီလိုအနုကမိဏဝိပဿနာဟောတိတဝါဆိုအဲ့ညစ်သုံးရံပိုင်းလုံးတခါလေအဲ့ဒီပိဋိပါမောဇ္ဇဖြစ်ပြီးတော့အစဉ်အတိုင်းတက်သွားလိုက်တာဝိပဿနာကိုတခါလေအစဉ်အတိုင်းပွားများနေတယ်လို့ဒီလိုနားလည်ရမှာအဲ့တော့ဒီစိတ်ကိုတချုံမယ်ဒီတဲ့အခါကျတော့ဘာဖြစ်သွားလဲသူကဟောအတုနုကမိဏအတုနုကမိဏအရတ္တံပတ်တော်ဆိုတော့အဲ့အာယုံတက်အာယုံမတက်ခင်လေးမှာပဲသူကရဟန္တာဖြစ်သွားတယ်ပေါ့အဲ့တော့ဒီနေရာလေးမှာရှင်းရှင်းလေးပဲဦးပြောဆိုရိုးရိုးပြောလို့ရှိရင်တော့သူတညာလုံးမှာဝိပဿနာရှုလိုက်တယ်အဲ့ဝိပဿနာရှုလိုက်တဲ့အတွက်ကြောင့်ဒါရဟန္တာဖြစ်သွားတယ်ပေါ့ဘာကိုဝိပဿနာရှုလဲလို့မေးတဲ့အခါကျတော့အဲဒီတိုင်းမှာဒီမပါသေးဘူးထာဂရမကထာဂရမဘာပဲပါတော့ဝေဒနာဝိကံပိတ်တော့သီလံပိစ္ဆဝါတော့ပဲအဲဝေဒနာကိုခွာပြီးတော့သီလကိုစင်ကျင်နေဝိပဿနာကိုရှုတယ်ဒီသုံးချက်ပဲရှိအဲ့တော့ဇင်းတို့ကဒီဝေဒနာကိုခွာတယ်ဆိုတဲ့အပိုင်းနဲ့ဝိပဿနာရှုတယ်ဆိုတဲ့အပိုင်းကိုတော့ဇင်းတို့ဆက်ပြီးတော့နားလည်ဖို့လိုတယ်နားလည်ဖို့လိုတဲ့အခါကျတော့တခါကြီးတွေတခါမကြီးတွေဒီဒီမဟာဝကတီကာပေါ့လေမဟာဝကတီကာမှာအဲဝေဒနာဝိကံပိတ်တော်တိဆိုတာလေးကိုအဲဖွင့်ထားတာရှိတယ်။အဲဘယ်လိုဖွင့်ထားလဲဆိုတော့ဝေဒနာဝိကံပိတ်တော်တိဥရုဋ္ဌိဘေဒပစ္စယံဒုက္ခဝေဒနာအမနာတိကာရိနဝီနောတိတော်ဟောဒါကတခု။ဘာပြောလို့လဲဆိုတဲ့အခါကျတော့အဲပေါင်ကျိုးခြင်းတိဟုသောအကြောင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒုက္ခဝေဒနာပေါ့ဆင်းရဲခြင်းဝေဒနာပေါ့။အဲတော့ဝေဒနာဆိုတာတော့အမျိုးမျိုးရှိတယ်ဦးဇင်းတို့ဆိုကြပါစို့အတရားအထုတ်နေတဲ့အခါမှာတခါလေတခါကြီးတခါမှကြီးတွေအခုနခန္ဓာကိုယ်ကနေပြီးတော့နာနာကျင်နာဆိုတဲ့တလိုဝေဒနာမျိုးတွေရှိရပါဘူးအဲ့လိုနာနာကျင်နေဆိုတဲ့ဝေဒနာတွေဆိုရင်တော့ဒါကိုဒုက္ခဝေဒနာလို့အမည်တပ်ရတယ်ဒါကဘာဝေဒနာလဲတော့ဒုက္ခဝေဒနာပါဗျာဒါပေမဲ့တရားအထုတ်ခြင်းနဲ့တို့တခါကြီးတခါမှကြီးတခါလေမှလည်းဒါကြုံရတတ်တယ်တရားအထုတ်နေရင်တခါလေပေါ်ပေါ်ပါပါနဲ့တခါလေတရားကထိုင်လို့ကောင်းပြီးတော့ချမ်းသာနေတာမျိုးတော့တခါကြီးတခါမှကြီးမကြုံရတတ်ဘူးလားကြုံရတတ်ပါတယ်ဗျာအဲအဲ့ဒါဆိုရင်တော့သူ့ကိုဘာလို့ခေါ်မလဲဆိုတော့ဒုက္ခဝေဒနာဗာဝေဒနာတဲ့တော့ဒုက္ခဝေဒနာပါဗျာအဲထို့တူပဲကယ်မြတ်ကုဏဇန္ဓမာဘတ်တွေရတဲ့ပုံကိုယ်တွေဆိုတဲ့ထို့တူပေါ့ဇန္ဓမာဘတ်တွေရတဲ့အခါမှာဝင်စားကြရတယ်ပဲဆိုရပါစို့အဲဇန်ဝင်စားနေအဲဇန်ဝင်စားခိုက်မှာပေါ့ဇန်ဝင်စားနေအခိုက်ဇန်ဝင်စားနေတဲ့ခိုက်မှာလဲဦးဇင်းပထမဇန်ကစားပြီးတော့ဟုတ်အဲစရုဒ္ဓဇန်ပေါ့ပြင်စကားနီးဆိုရင်တော့အဲစရုဒ္ဓကနီးဆိုရင်တော့တတ္တယဇန်အထိအဲဒါဆိုရင်ဒုက္ခဝေဒနာပါတော့ဒါလည်းပဲချမ်းသာတယ်ပေါ့နော်အဲဒီလိုမျိုးဟုတ်ချမ်းသာမှုတွေဒါကတော့ဒုက္ခဝေဒနာခေါ်တယ်အဲ့တော့ဦးဇင်းတို့အဲ့လိုဝေဒနာကိုလည်းနားလည်ရတယ်တခါလေမှဦးဇင်းတို့ကဝေဒနာဆိုတာနာနာကျင်နာလောက်ကိုပဲဝေဒနာလို့ထင်နေဆိုရင်လည်းဒါကမဟုတ်သေးဘူးအဲ့တော့ချမ်းသာခြင်းတည်းလဲဝေဒနာနာကျင်ခြင်းတည်းလဲဝေဒနာလို့ဒီလိုပဲနားလည်ရမယ်ကောင်းပြီအဲ့တော့ဒီမှာကျတော့မထေကြီးကတော့ဘာဝေဒနာခံစားနေရတာလဲဆိုတော့တို့တခါကြီးတခါမကြီးဘယ်လိုကောက်ချက်ချလို့ရဒုက္ခဝေဒနာရဲ့ဝေဒနာဒုက္ခဝေဒနာဟုတ်ပြီအဲ့တော့ဆင်းရဲတဲ့ဒုက္ခဝေဒနာကိုခံစားနေရတာပဲအဲ့ဒီဝေဒနာကိုဘာလို့လဲဆိုတော့ဝိကံပိတ်တော့ခွာတယ်ဝေဒနာကိုဘာလို့ထားတယ်တော့ဝေဒနာကိုခွာတာပါဗျာအဲ့ဝေဒနာခွာတယ်ဆိုတော့ကိုဒီမှာဘာပြောထားတော့ဆိုတဲ့အခါကျတော့တိကဆရာတော်ကအဲ့တော့ဦးဇင်းတို့ဒီအထာဂရာတို့တိကတို့ဆိုတော့ဟုတ်ရှိတော့လည်းပြောခဲ့တာပေါ့အဲထာဂရာတို့တိကတို့နဲ့ပတ်သက်လို့နည်းနည်းလေးပေါ့ဦးဇင်းတို့ဒီရှင်မဘုဒ္ဓဂေါသကဒီထာဂရာတွေကိုပြုစုတဲ့အခါကျတော့အဲဦးဇင်းတို့ဒီရှင်မဘုဒ္ဓဂေါသအကြောင်းကိုမာဝန္တကျမ်းဆိုတာအဲမာဝန္တကျမ်းထဲမှာတော့ဂါရာ215ကနေစပြီးတော့ဂါရာ230လောက်အထိထင်တယ်33လောက်မျိုးအဲ့လောက်အထိအဲမှာဂါရာလေးတွေရေးထားတယ်အဲ့ဒါလေးတွေကိုဖတ်ကြည့်တဲ့အခါကျတော့တော်မှန်ဘာပါတော့ဆိုတဲ့အခါကျတော့ဒီရှင်မဘုဒ္ဓဂေါသကဒီထာဂရာတွေကိုရေးတဲ့အခါမှာရှင်ရှိပြီးသားပေါ့ထာဂရာတွေသူတော်သူကတိဘာသာနဲ့ကြည်နေတယ်ထာဂရာတွေအဲ့ဒီထာဂရာတွေကိုသူကဘာလုပ်လဲဆိုတော့မူတည်ပြီးတော့ဆိုလိုရင်းကတော့ဟိုအဲ့ထာဂရာတွေကိုအခြေတည်ပြီးတော့မှီပြီးတော့ပေါ့နော်အဲ့သူကထပ်ပြီးတော့ဒီဟိုစကလုံးအရာအသုံးနှုံးရပဲဒါပေမဲ့သူကဘာလဲဆိုတဲ့အခါကျတော့တရားလည်းမပြတ်ဘူးအနယ်လည်းမပြတ်ဘူးအခြေခံအကြောင်းအရာလည်းမပြတ်ရဘူးဒီသုံးချက်ကိုမူထားတယ်အဲ့တော့ဆိုလိုရင်းဒီအဓိပ္ပာယ်လည်းမပြတ်ရဘူးနောက်တစ်ခါပုပ်ပတ်အနေနဲ့လည်းပဲမှန်ကန်ရမယ်အ내အတိတ်ပဲအနေနဲ့ပဲ
မှန်ကန်ရမယ်ပေါ့နော်အဲဒီသုံးချက်ကိုမူတည်ပြီးတော့ဒီရှင်မဘုဒ္ဓဂေါသာကဒီထာဂရာဒီကိုဘာသာပြန်တာပဲတိယောဘာသာနေပြီးတော့ဒီဘက်မှာဂရဘာသာကိုပြန်တာအဲဒါကြောင့်မလို့ဦးဇင်းတို့နောက်တိကဆိုတာကလည်းပဲထို့တူပဲဒီထာဂရာကိုဘုရားဟောဖို့ဒီပါဠိတော်ထာဂရာတွေနဲ့ချင်းပြီးတော့ရှေ့ကတနည်းအားဖြင့်တော့ဘုရားလက်ထက်ကဆင်းသက်လာတဲ့ဒီမထေကြီးတွေကအယူဆပေါ့မထေကြီးတွေရဲ့အယူဆလို့ပြောပြတော့လေမထေကြီးတွေကသူတို့ယူဆနေတယ်သူတို့ပြီးတာတော့မဟုတ်ဘူးဒါဘုရားရှင်ကိုယ်တိုင်ကဒါတချို့ဟာတွေကအတိမှန်ပြုပြီးသားဖြစ်တဲ့အတွက်ကြောင့်ဒါဘုရားဟောလို့တောင်းမှပြောလို့ရတယ်အဲ့ဒါမျိုးတွေကိုတခါပြန်ပြီးတော့ဖွင့်ထားတာဖြစ်တယ်ထို့တဲ့ကြောင့်ဒီဒါဂရဏလို့ဒီကာလို့ဆိုတာဒကာကြီးဒကာမကြီးတွေဦးဇင်းတို့ကပါဠိတော်လို့ပဲပြောလို့လို့ရှိရင်ဒါဂရဏနဲ့ဒီကာဒီဘုရားဟောမဟုတ်တော့ဘူးလို့ဒီလိုကိုပဲစေတဲ့ကဟိုယူကျင်ညလာပေါ့နော်တကယ်တော့မဟုတ်ဘူးမဆိုကြမှာဆိုဦးဇင်းတို့ခုလိုပေါ့စကားလုံးတစ်ခုကိုကိုကနားမလဲလို့ရှိရင်ကိုယ့်တဲ့တက်ကြွတဲ့ပုံကူနဲ့ဆက်လက်ပြီးတော့ဆွေးနွေးပြီးတော့အဖြေတစ်ခုထုတ်လိုက်သလိုပဲအဲ့လိုပဲဒီမှာလည်းပဲဒီပါဠိတော်ရဲ့အဓိပ္ပာယ်ကိုထာဂရာနားမလဲတဲ့အခါမှာထာဂရာထာဂရာကိုတခါနားမလဲတော့တီကာဆိုတာဒလူသွားရလာအဲ့တော့ဒါတွေကတကယ်တော့ဘုရားဟောလို့ဦးဇင်းတို့ဘုရားဟောနဲ့မဆန့်ကျင်တော့တနည်းအားဖြင့်ဘုရားကဗုဒ္ဓမြတ်ကိုပေါ့နော်အဖြေကဆိုလို့ခြင်းကိုအဓိပ္ပာယ်ကိုနားလေတဲ့အရေးရှိအာသူတော်ကောင်းကြီးကနေပြီးတော့ဒါဆုံးဖြတ်ချက်တွေအနေနဲ့ရေးခဲ့တာဒါကြောင့်မလို့အင်မတန်ဟိုအားကိုးစရာကောင်းတယ်လို့လည်းတော့နားလည်ထားရမယ်အဲ့တော့ကောင်းပြီသူကဘာပြောတာလဲဝေဒနာဝိခံပိတ်တော်ဒီဥဒ္ဓိပေဒပစ္စည်းယံဒုက္ခဝေဒနာအမနာတိကာရဏဝေနောတ္တောအဲ့တော့ဒီဒုက္ခဝေဒနာကြီးကပေါင်ကျိုးထားတဲ့ဆိုတဲ့အကြောင်းကြောင့်ဖြစ်နေတဲ့ဒီဆင်းရဲဝေဒနာရှိတယ်အဲ့ဒီဆင်းရဲဝေဒနာကိုအမနာတိကာရဏနှလုံးမသွင်းသောအပြင်ဝေနောတ္တောပယ်ဖျောက်ထားတယ်နှလုံးမသွင်းသောအပြင်ဘာလုပ်ထားတာပယ်ဖျောက်ထားပါတယ်ခင်ဗျာအဲ့တော့ဒကာကြီးဒကာမကြီးတရားအထုတ်ပြီဆိုလို့ရှိရင်ကိုကအဲ့ဆင်းရဲဝေဒနာကြီးတွေကိုဘာလုပ်ထားရမလဲဆိုတော့ကိုအားထုတ်နေတဲ့ကမ္မထံပေါ်တော့မူတည်တာပေါ့ဆိုကြပါစို့ကိုကသမထကမ္မထံအားထုတ်နေဆိုသမထကမ္မထံကဟိုဘယ်သမထကမ္မထံလဲပေါ့ဆိုကြပါစို့သမထဆိုတာတဲ့ကိုကအာယုံတစ်ခုတည်းမှမှာစိတ်ကအကျရောက်နေရမယ်အဲ့တော့မိမိကဆိုကြပါစို့အာနာပါနလိုကမ္မထံမျိုးကိုအားထုတ်နေအာနာပါနကမ္မထံရဲ့အာယုံဒီဝင်ထွက်လေပဲအဲ့တော့ဝင်တွက်လေဆိုတဲ့အာယုံဒီမိမိရဲ့ကမ္မဋ္ဌာန်းဖြစ်တော့ဝင်တွက်လေမှာတပါအခြားခြားအာယုံတွေပေါ်မှာပြောင်းပြောင်းပြီးတော့စိတ်ကိုဟိုလိုက်ပြီးတော့ဟိုရှုပ်ပွားနေမယ်ဆိုတခါကြီးဒီကမ္မကြီးတမာတိတွေရော့ကြမသွားဘူးလားကြောက်ကြသွားနေပါလေခင်ဗျာတမာတိတွေရော့ကြသွားမှာပဲဒါကြောင့်မလို့ဘာလို့မလုံဆိုတဲ့အခါကျတော့အဲ့ဒီဝင်လေတွက်လေကိုရှုပ်နေတဲ့သူတို့ကောင်တယောက်သမထကမ္မဋ္ဌာန်းနေနေရှုပ်ရင်အဲ့ဝင်လေတွက်လေကိုပဲကြိုးစားပြီးစိတ်ကထားမှာဝေဒနာကိုဘာလို့ထားမလဲတော့ဖဲဒခွီာတဲ့တန်ဦးသူပြောမယ်မနာတိကာရင်းဆိုနှလုံးမသွင်းမထားရမှာဘာလို့ရမှာနှလုံးမသွင်းထားရပါဘူးခင်ဗျာနှလုံးမသွင်းသောအပြင်ဦးဇင်းတို့ကဘာလို့လဲဆိုတော့ခွာထားရမယ်အဲတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ပယ်ဖျောက်ထားရမယ်အဲ့တော့ဒါကဦးဇင်းတို့ဆိုကြပါစို့ဝင်လေတွက်လေကိုမှတ်နေတဲ့သူတော်ကောင်းတယောက်ကနာနာကျင်နာပေါ်လာတယ်နာနာကျင်နာပေါ်လာရင်အဲနာနာကျင်နာကိုနှလုံးသွင်းနေမယ်ဆိုခဲ့ရင်တော့စိတ်ကဘယ်ကိုပဲရောက်နေမလဲအဲနာနာကျင်နာပဲရောက်နေမှာပဲမိမိရဲ့ကမ္မထအာယုံပေါ်မှာစိတ်ရှိပါဦးမလားမရှိတော့ပါခင်ဗျာမရှိတော့ဘူးဒီတော့ကိုကဘယ်ကိုပဲအာယုံကပြုတ်ထားမယ်ဆိုတော့ဒီဝင်လေတွက်လေတိဟုသောကမ္မထအာယုံမှာပဲစေကတိကိုတဆိုင်မမှတ်ထားမယ်နာနာကျင်နာတွေမောလာတယ်အဲ့နာနာကျင်နာတွေကိုကတက်နိုင်သလားဟိုနှလုံးမသွင်းရဘူးနှလုံးမသွင်းမဲ့နဲ့ဒါပယ်ခွာထားရမယ်တနည်းအားဖြင့်ပယ်ဖျောက်ထားရမယ်ပေါ့အဲ့တော့နှလုံးမသွင်းပဲနဲ့ဆိုတဲ့ဟာကတော့ခုတော့ရှိတာပေါ့ဟိုတခါလေးမှာဝေဒနာသိပ်ပြင်းထန်တာမျိုးရှိတယ်။ဝေဒနာကသိပ်ပြင်းထန်လို့ဝင်လေတွက်လေလူကမ္မထမျိုးပေါ့မိမိဆိုင်ရာဆိုင်ရာပေါ့သမဏကမ္မထနေအားထုတ်နေလို့ပဲဖြစ်ဖြစ်ဒီကမ္မထအယုံကိုဘလုံးမစိတ်ကပြန်တည်ထားလို့မရအောင်နာနာကျင်နာကသိပ်ပြီးတော့ပြင်းထန်လာ။ဒါဆိုရင်တော့မလုပ်ရမလို့ကိုကသမထလုံနေတာလေ။သမထလုံတဲ့အတွက်ကြောင့်ဒီသမထကမ္မထကိုမှနှလုံးသွင်းလို့မရတော့ဘူးဆိုတော့ဒီကကြီးဒီကမကြီးဘာလို့လဲဆိုတော့ရိယာပုတ်တော်ဖြစ်လိုက်ပြီးတော့ဘာကိုဖြစ်ရမလဲ။အရိယာပုဂ္ဂိုလ်ဖြစ်ရပါမယ်ခင်ဗျာ။ရိယာပုဂ္ဂိုလ်ဖြစ်ဆိုတာလေဒီနေရာမှာရိယာပုဂ္ဂိုလ်ပြောင်းပြီးတော့အဲ့ပြောင်းတဲ့အချိန်မှာလည်းတက်နိုင်တဲ့လောက်ဒီဝင်လေထွက်လေတည်ဥတော်ကိုယ့်ရဲ့ကမ္မထအာယုံပေါ့ကတိုင်းအားထုတ်နေတဲ့ကတိုင်းကိုတက်နိုင်တဲ့လောက်ကလည်းတတိလေးကိုမလွတ်တက်နိုင်တဲ့လောက်ကလေးတတိလေးကန့်ပြီးတော့မှရိယာပုဂ္ဂိုလ်ပြောင်းလိုက်ရိယာပုဂ္ဂိုလ်ပြောင်းလိုက်လို့နာနာကျင်နာလေးတွေပျောက်သွားပြီးဆိုဆက်ပြီးကိုယ်တက်မှတ်ဒလို့သွားရမှာမထေမြတ်ကြီးကတော့ဘာလို့လဲဝိပဿနာကိုသူကကူးနေပြီးသူကသမထပိုင်းကိုလည်းအနည်းဆုံးဥပ္ပဆရာသမာဓိပေါ့လေအဲသူ့လိုရှိလည်းပဲဟိုဇန်ဘိညာဉ်ကြီးရတဲ့ဒီတောင်ကရှုပ်ဝါးသုံးသက်ပြီးသားဖြစ်နေမှာပြနေတဲ့အတွက်ကြောင့်ကိုဝိပဿနာကိုသူကသွားနေတဲ့အခါကျတော့ဝိပဿနာမှာသူဒီရုပ်ကိုရှုမလားနာမ်ကိုရှုမလားပေါ့နော်အဲခန္ဓာ၅ပါးနေနဲ့ရှုနေသလားယုံနာနှစ်ပါးနေနဲ့ရှုနေသလားဆိုတာတော့ဦးဇင်းတို့ဒီထဲမှာမပါပေမဲ့တေချာတာကတော့သူဒီအဲ့ဒီနာကျင်မှုဝေဒနာကိုတော့သူဘာလုပ်ထားတော့ခွာထားတယ်နာကျင်မှုဝေဒနာကိုဘာလုပ်ထားနာကျင်မှုဝေဒနာကိုခွာထားပါတယ်ခင်ဗျာခ
ခွာထားတယ်ဆိုတဲ့ဒကာကြီးတွေထပ်ပြောမယ်မှတ်မိအောင်ပေါ့လေစကလုံးလေးကိုဒီနေရာမှာထပ်ခါသုံးမယ်ခွာထားတယ်ဆိုတာနှလုံးမသွင်းသောအားဖြင့်ဘလို့အားဖြင့်နှလုံးမတွင်းတော့အားဖြင့်အဲနှလုံးမသွင်းသောအားဖြင့်အဲ့တော့ဝေဒနာကိုနှလုံးမသွင်းဘူးခွာထားတယ်ဆိုတာဘာပြောတယ်ဆိုတော့အဲ့နာကျင်မှုဝေဒနာကြီးပေါင်ကျိုးလို့ဖြစ်နေတဲ့ဝေဒနာကြီးကိုနှလုံးမသွင်းဘူးလို့ဒီလိုနားလည်ထားရမှာအဲ့နှလုံးမသွင်းမဲနဲ့ကိုပဲဝိပဿနာကမ္မဋ္ဌာန်းဝိပဿနာအာယုံကိုဆက်ပြီးရောဝါများနေတာအဲ့တော့ဝိပဿနာကဆိုကြပါစို့ရုပ်ကိုရှုနေရင်လေသူအဲ့ဒီရုပ်တရားတွေကအနိစ္စချက်ဒုက္ခချက်အနတ္တချက်ကိုရှုမှာပေါ့အနန္တရားကိုရှုနေရင်အနန္တရားတွေကအနိစ္စချက်ဒုက္ခချက်အနတ္တချက်ကိုဒီလိုရှုနေမှာအဲ့လိုရှုနေရင်လည်းပဲဒါရင့်ကျက်တဲ့ဝိပဿနာဉာဏ်တွေရဲ့အဆုံးမှာဒါမဉ္ဇဉ်ဘူဉ္ဇဉ်စိုက်တယ်လို့ဒီလိုနားလည်ရမှာသို့သောဦးဇင်းတို့ဒါကရှုွက်ကိုခက်ကျင်းချင်းပြောလိုက်တာပေါ့နော်တကယ်ရှုရင်တော့ဒကာကြီးဒကာမကြီးသူကတော့ဒီဝိပဿနာကိုရှေ့ကပြောခဲ့သလိုပေါ့ဒီမထေရ်မြတ်ကြီးကကအကြောင်းကိုဦးဇင်းတို့ပြန်ကြည့်ကြည့်ရင်ဒါတော့ထဲမှာဒကာလေးအတရားအထုတ်နေရတယ်ဘလောက်ကျန်သွားပြီလဲဆိုတာလေဦးဇင်းတို့စာထဲမှာတိတိကျကျမပါဘူးတေချာတော့ဒီအမျိုးသမီးကဒီစီးတဲ့ဥစ္စာတွေကိုဒီတိတ်တာပေါ့နော်တတိသာဘဝကတိတ်တာပေါ့မရှိတော့ဘူးဆိုတဲ့ကသူကဒီစီးတဲ့ဥစ္စာတွေကိုသုံးဆောင်နေတာရေပုံရတော့တကကြီးတွေထွက်သွားလို့တလားလောင်နေတော့တော်ကြီးတေချောင်းကြံချင်းမှကြံမှာဒါအချိန်ကာလအားဖြင့်လည်းဦးဇင်းတို့တော်တော်လေးကိုကြားနေတာကြားနေတဲ့ကြောင့်သူဒီမထေရ်မြတ်ကြီးဒီတောထဲမှာဒီတရားကိုအားထုတ်နေတာကအာမဉဏ်ဖူဉဏ်တော့မဆိုင်သေးတာဒါဦးဇင်းတို့ဝိပဿနာဉာဏ်တွေအနေနဲ့ကတော့ဒါရုပ်တွေအနေနဲ့ကိုသိမ့်ကြည့်ပြီးတော့ဝိပဿနာရှုတဲ့အပိုင်းမှာတော့တော်တော်ကိုတကလည်းအကျင်းနေပြီလို့ဒီလိုပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ကိုယ်ပေါင်ကိုကိုယ်တကာတဲ့ဂါကြီးဒကမကြီးတွေရိုက်ချိုးပြီးတော့ဒါအာမခံပေးရတယ်ဆိုတဲ့တတ္တိကိုကဒီတရားဓမ္မအပေါ်မှာသူ့ရဲ့ယုံကြည်ချက်ဒီဒကကြီးဒကမကြီးတော်တော်ကြီးကိုအားကောင်းနေပြီလို့ပြောလို့မရဘူးလား။ပြောလို့ရပါတယ်ခင်ဗျာ။ပြောလို့ရနေတာပဲ။ဂါကြီးဒကမကြီးပြုံးနေဆိုကနစီးတဲ့ဥစ္စာကိုယ်ဒီအနေနဲ့တောင်ကြည့်မယ်ဆိုစီးတဲ့ဥစ္စာစွန့်ဖို့ဆိုတာလည်းမလွယ်ဘူး။အော်စီးတဲ့အိမ်ကစွန့်နိုင်အောင်တော့အသက်ဘေးနဲ့တွေ့လာလို့ရှိဒီကလည်းကိုယ့်ကိုယ်အဲ့လိုမျိုးဒီကကြီးရင်းပြီးတော့ဒီကကြီးတေကာမတေကောဆိုဒီကကြီးဒီအသက်နဲ့ရင်းပြီးတော့လုံနိုင်မလားဆိုတော့တကယ်စဉ်းစားကြည့်ဒီကကြီးဒီမကြီးလွယ်ပါမလားမလွယ်ပါဗျာဘယ်လိုဒီကလေးယောဂီတွေရှိတယ်အာတရားလာအားထုတ်တယ်အာတလနေမယ်တစ်နှစ်နေမယ်နော်တချို့တော့လည်းယာသက်ပံပေါ့လေယာသက်ပံတပြို့တော့ကဆုံးဖြတ်ထားတာအေးနေကြည့်ပေါ့လေဆိုမိလက်ပြောဘာဖြစ်တော့ကျမကြီးမကောင်းလို့စီးလေးခဏတော့ပြန်စီအောင်မဟုတ်လားစိတ္တကနာပြောမှာဆိုတော့တော့အထွက်ကောင်းတာပေါ့နော်အထွက်ကောင်းလာစိတ္တကနာပြန်စီအောင်ပဲဆိုပြီးတော့ပြောထွက်သွားတာပေါ်လာတော့ပေါ်လာသေးလားပေါ်မလာတော့ပါခင်ဗျာပေါ်မလာတော့အဲ့လိုဒီကံကြောင့်မလို့ဒီကကြီးဒီကမကြီးဒီမှာကြည့်ကြည့်ပေါ့ဒီမထေမြတ်ကြီးကဒီဇတ်တုတ်ကိုဦးဇင်းတို့ကအသေးသေးချာလေးလိမ့်ပတ်လဲအောင်ကြည့်တတ်ဖို့လိုတယ်အဲ့တော့သူဒီခုနလိုပေါ့အဲကိုပေါင်ကိုကိုရိုက်ချိုးပြီးတော့အာမခံပေးနိုင်နေဆိုတဲ့ကိုကသူဒီဒီတရားဓမ္မတွေကိုဒီကကြီးတကယ်ကိုလေးလေးနက်နက်နဲ့တခါတည်းထဲထဲဝင်ဝင်နဲ့ရှုပွားသုံးသပ်ပြီးသားဖြစ်တယ်။နောက်သူကဒီတရားဓမ္မတွေပေါ်မှာယုံကြည်ခြင်းအားတည်လည်းပဲသိပြီးကောင်းတယ်။ယုံကြည်ခြင်းအားကောင်းတယ်ဆိုတာကလည်းဘာမှအာမထုတ်ပဲနဲ့တခါကြီးဒီကမိုက်ကြီးတရားတရားကအားကောင်းလာဖို့ဆိုတာလွယ်ပါမလား။မလွယ်ပါဗျာ။မလွယ်ဘူး။နောက်ဆုံးမှာဦးဇင်းတို့ကနဟိုတကယ်ကိုပစ္စယပရိကညံလောက်ကိုရပြီးသားဖြစ်နေလို့ဒါဒီညံကပေါ့နော်ဒီတရားတရားကအားကောင်းတာယန္တရားတတ်တာတို့ကမ္မဖလာတတ်တာတို့အားကောင်းတယ်လို့ဦးဇင်းတို့ဟိုတုန်းကဟောခဲ့ဘူးလေဒါကြောင့်မလို့ဒီမှာမထေကြီးတည်တယ်ကြောင့်မလို့ဝိပဿနာကိုလည်းတွန်းတုန်းကိုတခါလေကြည်ကြည်ညံ့ညံ့နဲ့ရှုပွားပြီးသားဖြစ်တဲ့မထေကြီးဖြစ်တယ်အခုနောက်ဆုံးအခြေအနေမှာလည်းဗျာဒီဝေဒနာကိုသူနှလုံးမသွင်းတော့ဘူးဆိုတာဒါတကကြီးတွေတကမကြီးတွေဒါအင်မတန်အားရစရာကောင်းတဲ့အခြေအနေတစ်ခုကိုသူကရောက်နေတာပဲအဲ့ဒါကိုယနေ့တကတို့တကကြီးတွေတကမကြီးတွေအဲ့ဒါကိုကိုကသွားပြီးတော့စီးတဲ့ဥစ္စာလေးလည်းမစွန့်နိုင်ဘူးဟမ်နောက်တကအင်ညာဒီတောင်လူပုံကိုလည်းမစွန့်နိုင်ဘူးအဲဒါပေမဲ့တရားလေးအားထုတ်ပြီးတော့ပေါ်လာတဲ့ဝေဒနာလေးကိုတကကြီးတကမကြီးတွေအဲဒါကလည်းပရမတ်နဲ့ပညာမကွဲသေးပဲနဲ့အဲဝိသနာပြုကျင်နေဆိုတကကြီးတကမကြီးတွေဒီမထေရ်မြတ်ကြီးဝိထုတွေကလို့မဉ္ဇဉ်ဘုံဉ္ဇဉ်ဆိုင်ဖို့ကတော့မိုးနဲ့မြေပေါ်မှာအလွန်ဝေးနေအောင်ပါပဲဟုတ်ပလားမိုးနဲ့မြေပေါ်မှာအလွန်ဝေးနေအောင်ပါဒါကြောင့်မလို့ပြောချင်တာကအဲ့တော့ဒီသမထနာဉာဏ်နဲ့စပြီးတော့ဟုတ်အထက်ပိုင်းဝိပဿနာဉာဏ်ဤကိုမရခင်မှာကိုကဒီရုပ်တရားတွေကိုယူပြီးသားဖြစ်နေရမယ်ဆိုတာကိုတော့တို့တကကြီးဒီမကြီးနားလည်ထားဖို့လိုတယ်အဲနားလည်ထားပြီးမှဒီဝိပဿနာကိုကုရမယ်နောက်တစ်ခုဒီမှာဦးစင်းကအဆုံးသတ်တော့ဒီမထေကြီးဒီဘာဖြစ်သွားတော့ဆိုတော့ဒါအာယုံမတက်ခင်မှာပဲဘာဖြစ်သွားတော့ယံကိလေသာအာသောကုန်ကန်တယ်ဒါယန္တာဖြစ်သွားတယ်အဲ့တော့ကိလေသာအာသောကုန်ကန်တယ်ယန္တာဖြစ်သွားတယ်ဆိုတဲ့အခါကျတော့ဒါကြောင့်မလို့ဦးစင်းတို့တခါတလေမှာလူမိုက်တွေရဲ့
တိုက်ခိုက်မှုတွေသည်လူလိမ္မာပညာရှိတွေအတွက်တော့တခါကြီးတွေကပို့ပြီးတော့ရင့်ကျက်ဖို့ရန်အကြောင်းမဖြစ်ဘူးလားရင်ကျက်ဖို့ရအကြောင်းဖြစ်ပါတယ်ဗျာ။ကိုဒီမှာဆိုလို့ရှိရင်တခါလေဒီဟိုညီလို့သူနဲ့သူ့ရဲ့အမျိုးသမီးကတခါလေရုပ်မာမှုတွေကတနည်းအားဖြင့်ကောက်ကျစ်မှုတွေကရက်စက်မှုတွေကဘုဘကဓမ္မတဉဏ်ရှိတဲ့တိဋ္ဌမထေရကြီးတို့တော့တခါကြီးဒီကောင်ကြီးပို့ပြီးတော့မြန်မြန်ဆန်ဆန်ရန်နာဖြစ်ဖို့ရန်အကြောင်းမဖြစ်ဘူးလားအကြောင်းဖြစ်နေပါတယ်ခင်ဗျာတို့ဘသူဆိုရင်တော့မပဲအချိန်ကရသေးတာပဲဆိုဝိရိယလေးရတခါတည်းကျလူဆိုတာရှိရလေအချိန်နဲ့ရတယ်ဆိုတဲ့ခါကျဝိရိယလေးကဘာဖြစ်တော့ရောကြနေပါတယ်ခင်ဗျာရောကြနေတာပဲအလားဥစဉ်ဟိုတခါကြီးတယောက်ကတော့မကြမကြနှံ့ပြောတယ်ပြီးခဲ့တဲ့ဟိုဟာတုန်းကဥစဉ်တို့ကျေးဇူးတော်ရှင်ဖောက်စရာတော့မွေးနေပေါ့လေအသက်80ရှိမွေးနေဆိုတဲ့အခါကျတော့အလားတခါကြီးကပြောတယ်ဆရာတော်ပြောလို့ဆရာတော်ကြီးကလည်းအသက်ကကြီးပြီတဲ့အလားတန်ဝေကရောက်အောင်မှာသူကလည်းပြောတာအာဒီပြောလို့လေဆရာတော်ကြီးရှိတော့ဆရာတော်ကြီးရှိတော့မှာစူးစမ်းပြီးတော့တခါလေတရားဓမ္မတွေကိုအားထုတ်မှာဆိုလို့ရင်ပြောနေတာဗာလဲလို့ဆိုတဲ့အခါကျတော့တခါလေမှာကိုယ့်ကိုယ်ငယ်တယ်လို့ထင်နေတနည်းအားဖြင့်ငါချက်ချင်းမသိနိုင်သေးပါဘူးလို့သိလို့ရှိရင်တခါကြီးတို့မှာဒီဝရိယအားကဘာဖြစ်နေသေးတော့ပြောနေသေးတာပြောနေသေးတာအဲဒါပေမဲ့အခုလိုပေါ့အဲဒီအခြေအနေပဲငါရတော့လေဆိုတဲ့အခါကျတော့မထီးမြန်မြန်ဆန်ဆန်ပို့ပြီးတော့ဒီခါလေအားထုတ်ပြစ်သွားတယ်ပို့ပြီးအားဆိုင်နိုင်ခဲ့တယ်ပို့ပြီးအားဆိုင်နိုင်ခဲ့တဲ့တော့ကြောင့်ပို့ပြီးရင့်ကျက်လာတယ်မြန်မြန်ဆန်ဆန်ဘာဖြစ်သွားတော့ပို့ပြီးတော့ရင့်ကျက်လာတယ်ဒါကတော့အစိုးရရအကောင်းမို့ဒါကြောင့်မလို့ဒီခါဒီမှာလောကမှာလည်းပဲတချို့အခြေအနေတွေဒီဟိုစိုးတာမှန်ပေမဲ့ပို့ပြီးတော့မြန်မြန်ဆန်ဆန်ရင့်ကျက်ဖို့ရန်အကြောင်းတော့မဖြစ်ဘူးလားဆိုတော့ဖြစ်ပါတယ်ခင်ဗျာဉာဏ်ဉာဏ်ရင့်ကျက်ဖို့ရန်အကြောင်းဖြစ်တယ်။ဒါကြောင့်မလို့ခုမထေမြတ်ကြီးကတော့အဲ့ဝေဒနာကိုခွာပြီးတော့အဲ့ဒါဝိပဿနာကိုဆက်လက်ပြီးတော့ပွားများအားထုတ်နိုင်တဲ့အတွက်ကြောင့်အဲ့ဒါရင့်ကျက်တဲ့ဝိပဿနာဉာဏ်တွေရဲ့အဆုံးမှာမဉဏ်ဘူးဉာဏ်ဆိုင်ပြီးတော့ကြွတန်းဝင်ခဲ့တယ်ဆိုတဲ့ဒီတွန်းကိုနှလုံးမူပြီးတော့တို့တက္ကကြီးတွေတက္ကမကြီးတွေမိမိတို့ရဲ့ပစ္စုပန်ဘဝမှာလေအဲ့လိုမျိုးပေါ့နံပါတ်1ဓမ္မအသိဉာဏ်ရှိအောင်စူးစမ်းရမယ်ဓမ္မအသိဉာဏ်ရှိရင်တက္ကကြီးတွေကတက္ကလည်းအခြေအနေတိုင်းမှာစွန့်လွတ်ဖို့ရန်လဲဝင်မလေးဘူးဓမ္မတိညာနည်းနေသေးမြတော့တခါကြီးဒီကမကြီးလုံလုံနဲ့စွန့်လွတ်နိုင်ပါမလားမစွန့်လွတ်နိုင်ပါဗျာမစွန့်လွတ်နိုင်ဘူးအတို့တူပဲအဲ့ဒါကဒီတရားဓမ္မဘက်မှာပဲမဟုတ်လောကီရေယာမှာလည်းတို့တူပဲတခါကြီးဒီကမကြီးတခါလေးမှာစွန့်လွတ်မှပို့ပြီးတော့ဟိုချမ်းသာနိုင်တဲ့အကြောင်းအရာတွေရှိတယ်အဲအဲ့ဒါကိုလည်းကိုကဓမ္မတိညာနည်းနေမစွန့်လွတ်နိုင်ဘူးတွဲကပ်ပြီးတော့တွဲထားအောင်မယ်ဆိုလို့ရှိရင်တော့အာဒုက္ခတွေနဲ့ကပို့ပို့ပြီးတော့ဒုက္ခတွေကပတ်လည်ဝိုင်းနေမှာပဲဒါကြောင့်မလို့လောကီယာမှာလည်းပဲဓမ္မအသိဉာဏ်ရှိအောင်ကြိုးစားထားခြင်းဒီမိမိတို့ရဲ့နေ့စဉ်ဘဝမှာလည်းပဲနေ့စဉ်ဘဝမှာလည်းအီးချမ်းစွာနေနိုင်ဖို့ရန်ချမ်းသာဖို့ရန်အကြောင်းပဲအဲထို့တူပဲထို့ဓမ္မအသိထို့ဓမ္မအသိဉာဏ်ဒီပင်မိမိတို့ရဲ့အခြေအနေကိုစွန့်လွတ်နိုင်ဖို့ရန်လည်းပဲအထောက်ပြုမှာဖြစ်လို့နောက်ဆုံးမှာတော့တကယ်တရားဓမ္မနဲ့ကြိုတန်းဝင်ရေးအတွက်လည်းပဲမိမိတို့ကတကယ်ကိုဒါအသက်နဲ့အသက်နဲ့ခန္ဓာကိုဗราဏမထားပဲကြည်ညံကြိုးကုန်နိုင်တဲ့အတိအဒီဓမ္မအသိဉာဏ်တွေကပဲတွန်းပို့มาဖြစ်တယ်။သို့တော့ကြောင့်ကိုယ်စီကိုယ်စီဒီမထေကြီးရဲ့ထုံးကိုနှလုံးမူရေးအဲ့ဒါဝိပဿနာရဲ့သဘောကိုလည်းကြာကြာနာနာသဘောကြနားလည်ပြီးတော့ထိုရင့်ကျက်အပ်တဲ့ဝိပဿနာဉာဏ်ဓမ္မအသိဉာဏ်တွေရအောင်ကိုယ်စီကိုယ်စီကြိုးစားနိုင်ကြကုန်ရသတည်းသာဓုသာဓုသာဓုပါဗျာ